对，喏，培养现代人啊，把叫多格拉西啊，这样的，这样的嘞，渐渐加的嘞，不，喏，培养老老人比较麻烦嘞，培养偏多一点喏，培养先做啥着，培养偏多，培养培养就咱的嘞，培养老老人啊，把叫多格拉西啊，这样的嘞，都看是的啊，冇喏，多格拉，多格拉，把叫这样的嘞，是喽。こういうの、たすとうれんがおりやぞはしれば、の、あたあとい、の、あよいらじゃんじゃんむぜ、あたあといれかんじゃうむぜ、それせいてば、まあおりや、ろうなおりや、よよおりやもたすとうれんがおりや、じじえ、みゃみゃで、てげたおりや、じじしやれ、ぷやらんにそらが、ぷやぴやん、じょうざめとり、ぷやぴちんねとりそら、たまんるりて、たまんりあろうて、那拍拍个打龙样没，除了比龙那屋里呀一样嘛嘞，打龙啊没，姐姐妹妹样没，他们不过的没姐奶奶一样的，姐姐奶奶没，打马布里的要加面多些，培养老脑的谁在吃的，也挺吃的不？啊叫着，把将培养老脑的女都给他是要这样的来说咯，把将来说咯，培养老脑的也。但培养老老人嘛，拼命的进进也没，培养老老人老也没，老也你也嘛讲，都也你也嘛都也得把握，都也拼命讲，培养老老人的嘛，拼命的都给他是要进养了，你也嘛讲，对喽，进养没做的，都也他妈吃包的，你都也立，你他不如他他妈哪里了，都也得把握不表嘛，不喏，啊，讲我们都进养了，别的，比如要讲面都也，马不里的要讲面都也，龙岩屋里要包轮刀啊片，包轮啊，跑边的，等给他边有的狗皮的，他们都得在拍拍个大龙的，龙岩屋里要嘛嘞，大龙的塑料狗，边有的狗皮的，挺香啊。他们都要进来都得是也，他们进来都得不老白进来，比如哎，不够的这个。上保人家说大龙的精神，哦，白面白面看你艰难的塑料表，龙让屋里呀算啊不，培养龙龙的呀以前人家说的呀都苦逼的不，喏，培养龙龙的没，培养龙龙的没拼命的渐渐也没，我的呀，你呀麻将也，大门不过的太，大门不过的说的，大门的哟，的高楼毛的。啊，社交上嘛，是也不过的。阿龙得多话的，阿龙在龙岩屋里呀的，大龙呢，在江夏里来大龙呢，龙岩屋里呀个天伦面伦的，一下撇的。我们别人打了叫做边路对面有，龙岩屋里呀叫做边路也的，普通没说边老农村就有一把钱呢哩，喏，对了没有不？有一把钱没是对打的，看瞧不是说的，他是多人家屋里呀，哥，小家面对算啊，龙岩屋里呀哥边打钱，边打钱说啥个？在家打的话的，每当表达结束了，对白也，各个人嘞渐渐就上去，偏老老人你也嘛算安排的不？第一段第偏老老人的，他不嘛渐就免批了，对白就让免的死，喏，这老人喏，龙老板，喏，悄悄面对的算安过，阿头进表达进，不打老人你也嘛批的，偏批不做，没来不，这老人怎样的说啥哦？表达进批的不？哎嘛，土家这个了，包括那个什么面刷皮啊，咯，对，他疙瘩巴面刷皮啊，大的那嘛，疙瘩巴面刷皮啊，辛苦，扫地巴拉六零八呢，包括那个什么面刷皮啊，那话扫地巴拉包拿六零八，喏，包拿八呢，对吧？那个嘛，上十一个月呢，偏老老人啊，超越不进啊的，大到美国那嘛嘛八百美，包括三三比皮皮的，我不知道呀。培养老老人呀，都给他是要超越北京啊的。但是普通没说培养，高中没说培养个，说的把那努力不拿不完的话，俺培养片没说的，超越说的，艰难吧的说的，对，那个没上是因为呢，表来的时间都空讲，超越当艰难呀的。但当然对呀的，你个啊个培养心都没的，大家对呀的嘛，俺不问雷不问你的，但当对呀的嘛，俺不问雷问是咯。那些社会你也把没说嘛，抢你几张进来呀了，不比着，啊，趁你年纪比赛来了，不能苗子讲了，单单人多嘞，偏也偏不，大概都是也叫做先家中偏多嘞不，喏，那不没二里没地方没说偏嘞，超越北京嘛，谁谁偏的嘞，超越北都跟他是也进来了，不过那高人没说偏，老农家，那么上时间嘞，对，抢你张进来嘞不偏，大里里个了，等个啥就是也不喏。估计路的，是俺表来，不包的，并不要表价的。
အဲ့စကလုံးတိုင်းကဘဝတွေနဲ့ရှင်းပြီးတော့ပြန်ပြစ်ဆက်ရတယ်ဆိုတာနားလည်ရမယ်စကလုံးတွေကိုတာမန်မပြောနဲ့ပေါ်ပေါ်လေးမပြောနဲ့ဟာစိတ်ထဲမပါဘူးတဲ့ပါပါလေးလည်းမပြောနဲ့စကားစကလုံးတိုင်းမှာတတိကဲကိုပြောတဲ့စကားကကိုရဲ့ဘဝပဲကိုရဲ့အနာဂတ်ပဲကိုရဲ့ကံကြမ္မာပဲကိုရဲ့ဘဝတွေအနာဂတ်တွေကိုပြောင်းလဲသွားနိုင်စေတယ်အဲ့စကလုံးတွေကနော်ဒီစကလုံးတစ်လုံးတစ်လုံးနဲ့အတိတ်တွေအများကြီးရှိတယ်ဒီစက္ကန့်ပိုင်းလေးငါရာဖျားဖြစ်မယ်ဆိုရင်6နှစ်လည်းကြည့်နိုင်တယ်အဲ့စကားအခုဖုံးပြောလိုက်တဲ့စကားစက္ကန့်မလောက်ရှိဘူးဘာမှမရှိဘူးအဲ့စက္ကန့်ပိုင်းလေးကတကယ်6နှစ်ကြည့်နိုင်ရတယ်ဗျာနော်အမတန်ကိုကြောက်စရာကောင်းတယ်ဒါလေးတတိထားဖို့ပေါ့နော်ကဲထားတော့ဗျာလေနောက်မေးကောပုံပုံကြည့်လိုက်အောင်ဗျာနော်အလုံးစင်ကြင်ရအောင်ပေါ့ဘဘုံတတိပေးတာပါအဲ့ဒီမှာမေကွန်းကနောက်ထပ်မေကွန်းကဆရာပြမေကွန်းမေးရှောင်းခင်ပြပါဗျာဈေးညံလျှောက်တရားမှတ်တယ်ဆိုတာလမ်းလျှောက်ရင်ဝင်လေထွက်လေမှတ်ရတာပါလားဗျာဈေးညံလျှောက်မမှတ်ဘူးလို့ပါဗျာကျေးဇူးပြု၍ဖြေမိန်တော်မူပါဗျာတဲ့နော်ဈေးညံလျှောက်ပြီးတရားမှတ်တယ်ဆိုတာကဝင်လေထွက်လေမှတ်နေရတာကိုပြောတာလားဗျာဆိုတော့ဈေးညံလျှောက်ပြီးမှတ်တယ်ဆိုတာဝင်လေထွက်လေအဲဈေးညံလျှောက်နေတဲ့အာနာပါနဝင်လေထွက်လေမှတ်ရင်းနဲ့လျှောက်လို့လေရပါတယ်ဒါပေမဲ့ရေပုံးအပြင်အကြောတော့ဘဘုံတို့မှတ်ကြည့်ရကအဆင်မပြေဘူးပေါ့အဆင်ပြေတဲ့သူကတော်တော်လေးကိုရှားပါတယ်အဲကြတော့ဈေးညံလျှောက်တဲ့အခါမှာဝင်လေထွက်လေမှတ်နေမှတ်ပြီးလျှောက်လို့လေရတယ်ဆိုပေမဲ့အဲ့ဒါထက်လူတိုင်းယောဂီတိုင်းပို့ပြီးအဆင်ပြေစေတာကတော့ကြောက်တယ်လှမ်းတယ်ချရတယ်ဆိုတဲ့သဘောကျေးဇူးရှင်မဟာစေစာတော်ဘုရားကြီးရဲ့ဥပနိဒိယဒီဈေးညံလျှောက်နည်းကိုအမိပြုပြီးတော့ဘုန်းကြီးကဘုန်းကြီးတွေ့ကြုံနဲ့ပေါင်းဆက်ပြီးဖြစ်ဆွပြီးတော့လူတွေပုံနာလေလွယ်အောင်ပေါ့နော်ဘဘုံဟောရတာရှိပါတယ်လေးနေတိနော်ဒါဈေးညံကမတက်ဈေးညံလျှောက်နည်းမာဝိဒကျောက်တော်ရေးဒါ MMC Facebook Page မှာလည်းရှိတယ် MMC ဓမ္မ Channel ဆိုတဲ့ YouTube မှာလည်းရှိပါတယ်နိုင်ကစာတော်ဘုရားနဲ့ကပိယကျောင်းသားတွေတင်ထားတာရှိတယ်အဲ့ဒီမှာဈေးညံလျှောက်နည်းကိုနာကြပါလေးလာကြည့်ပါရှာဖွေကြည့်ပါလို့ပဲဘုန်းကြီးကတိုက်တွန်းပြီးတော့လမ်းညွန်ပြလိုပါတယ်အခုအမေးပြေကဏ္ဍမှာကျတော့အသေးစိတ်ဟောဖို့မလွယ်ပါဘူးเนาะတိုက်ရပဲဖြေရရင်เนาะဈေးညံလျှောက်တာကဝင်လေထွက်လေမှတ်ပြီးတော့လဲလျှောက်လို့လဲရတယ်အထူးတဲ့ဖြင့်ဝေဘူးစာတော်ဘုရားကြီးတို့ဆိုရင်ဈေးညံလျှောက်လဲအာနာပါနပဲထိုင်လဲအာနာပါနပဲဟောပါတပြက်စီလဲနေအကြောင်းဝေယဝဇ္ဇလုံနေနဲ့လဲအာနာပါနမှတ်တာဗျာเนาะအကြတော့ဒီလိုလဲမဲ့လို့ရတယ်ဒါပေမဲ့အဲ့ဒါအပူခတ်တယ်ပေါ့နော်ယောဂီတိုင်းအလုံးကြီးပါအစဉ်ပြေဖို့ပိုမလွယ်ဘူးပေါ့လေအဲ့တော့ဘုံဘုံစိမ့်ညံရှောင်းကြီးကိုရှာဖွေပြီးနားကိုကြည့်ပါနော်ကဲနောက်မေကောဘုံဘုံမြာတရားစခန်းတွေမဝင်နိုင်ပေမဲ့နေ့စဉ်တစ်နေ့တရားတဏှာကြီးထိုင်ရင်ဘာလောကီလောကုတ္တရာအကျိုးထူးတွေများလာနိုင်ပါတယ်လေဗျာတဲ့နော်တရားစကားတော့မဝင်ဘူးမဝင်နိုင်ဘူးပေါ့နော်အချိန်နဲ့မပြီးလို့တကယ်ကိုတနာယီတရားထိုင်ရင်ဘလို့လောကီလောကုတ်ကောင်းကျိုးတွေရနိုင်တယ်လဲဆိုတော့တေကြတာကတော့နိစနစ်တကြတော့မှတ်ဖို့တော့လိုတယ်နိစနစ်တကြဆိုတာကဖျားဟောင်းနဲ့အညီကိုပြောတာဒါကဘုဘွားအမြဲတမ်းဘာကြောင့်ဒီလိုပြောနေရတယ်လဲဆိုတော့အခုခေတ်မှာဖျားဟောင်းနဲ့မညီတဲ့တရားပြဌာနတွေတရားပြဆရာတွေအရန်ပေါ်လာတယ်ဒါတက်ဆိုင်ရာပုံကိုတွေကလည်းထိရောက်စွာအရေးယူမှုပိုင်းအမတန်ကိုအားနည်းလုံးပါတယ်အယူတဲ့ဘုန်းတော်မြန်မာနိုင်ငံမှာဖျားဟောနဲ့မညီတဲ့တရားတွေအမတန်များနေတဲ့အတွက်ဘုန်းကြီးကစိုးရင်စိတ်ပူတဲ့အတွက်ဘုရားဒီလိုမျိုးစကားကိုပြင်ခံရခြင်းဖြစ်တယ်နိစနစ်တကျဖျားဟောနဲ့ညီအာထုတ်ဖို့လိုတယ်တေချက်အိမ်မှာပဲအာထုတ်တို့ရိတ်တာမှာပဲအာထုတ်တို့နော်ဘိုင်းပြည့်ဒီလိုစနစ်တကျဖျားဟောနဲ့ညီအာထုတ်တယ်ဆိုရင်တဏှာရအာထုတ်ရင်တေချာတယ်တဏှာရနိဗ္ဗာန်နဲ့နေရပဲမိုင်တန်မောများစွာဒီခြေတလန်းဆရတာကိုနော်အကြတော့နိုင်ဝဲအာထုတ်ရင်နိုင်ဝဲနိဗ္ဗာန်နဲ့ပုံပုံနီးလာတာပဲလေအကြတော့တရားအားထုတ်ခြင်းကဘလို့ကောင်းကျိုးတွေရလဲဒီရေဘုံအပြည့်အလွယ်ဖြစ်ရရင်တော့နိဗ္ဗာန်နဲ့ပူပူနီးလာတယ်တခါမဲ့တခါကုသိုလ်ရတယ်နှစ်ခါမဲ့နှစ်ခါကုသိုလ်ရတဏှာယူမဲ့တဏှာယူပူကုသိုလ်ရတယ်နိဗ္ဗာန်ရောက်ကြအောင်အထောက်ပံ့လည်းဖြစ်တယ်နိဗ္ဗာန်နဲ့လည်းပူပူနီးလာတယ်ဒါကအကျံပင်ရေဘုံအပြည့်ကောင်းကျိုးတွေတော့အများကြီးပဲတရားထုတ်ခြင်းကလောကီကောင်းကျိုးတွေလည်းအများကြီးပေးတယ်ဉာဏ်တွေကောင်းစေတယ်ကံတွေကောင်းစေတယ်ကျမ်းမာရေးတွေလည်းကောင်းစေတယ်ကိုယ်အတိတ်ကလုပ်ခဲ့တဲ့အကုသိုလ်တွေအကုသိုလ်တွေကလည်းတရားထုတ်လိုက်တဲ့အတွက်စိုးကျိုးပေးနိုင်ခြင်းအခွင့်အရေးတွေပုံနေသွားတယ်အတိတ်ကပြုခဲ့တဲ့ကောင်းမှုကုသိုလ်တွေကလည်းကောင်းကျိုးတွေပို့ပေးဖို့အခွင့်အရေးတွေပို့ရလာတယ်ကံတွေဉာဏ်တွေကျမ်းမာရေးတွေအများကြီးကောင်းလာစေတယ်လောကီစောင့်နေစီးပွားရေးတွေအတွက်လည်းအထောက်ပံ့တွေဖြစ်စေတယ်သာသနာကိုကြီးညိုကြတဲ့နှက်ကောင်းနှက်မြတ်တွေပရလောကသားတွေမြင်းမမြဲပုဂ္ဂိုလ်တွေရဲ့အကူအညီအကာအကွယ်အဆောင်အအုံအရန်သားကိုလည်းရရှိစေတယ်
အကြတော့ကံတွေကောင်းလာတယ်အန္တရာယ်တွေကင်းလာတယ်ပေါ့ကောင်းကျိုးတွေအများကြီးပါပဲလောကုတ္တရာကောင်းကျိုးကတော့နိဗ္ဗာန်ကိုအမြန်ရောက်စေတယ်ပေါ့လောကီကောင်းကျိုးကတော့ဒီစောင်းနေစည်းဝါးရေးဒီကံဓာတ်တွေအများကြီးတည်တတာကောင်းလာတယ်ကံတွေဉာဏ်တွေကျမ်းမာရေးတွေကောင်းလာပြီးတော့တည်တဲ့အခါမှာလည်းအပယ်လေးပါးကလွတ်မြောက်စေတယ်ပေါ့တရားထုရရင်တော့ရောင်နှုံးပြည့်စိတ်ချတယ်ပေါ့တရားထုမြတ်သေးရင်တော့အပယ်လေးပါးကလွတ်မြောက်စေတော့ကောင်းကျိုးတွေပေးပါတယ်အာနာပါနာမှတ်ခြင်းရဲ့အကျိုးတွေကတော့အများကြီးပါပဲဗျာဒီဘောမှာလည်းတရားထုရနိုင်တယ်ဒီဘောမှာတရားထုမြတ်ရင်တော့တေကံဤတရားထုရနိုင်တယ်တေကံဤတရားထုမြတ်ပဲတေကံရင်တော့မှနောက်တမလွန်ဘောမှာမင်းမြတ်တဲ့နတ်ပြည်နတ်ပြည်ရောက်ပြီးတော့နတ်ပြည်မှာဓမ္မဂရိကနတ်သားတွေအရိယာနတ်သားတွေနတ်ပြည်မှာတွေဟောကြားတဲ့တရားဓမ္မတွေနာကြားပြီးနတ်ပြည်မှာတရားထုရနိုင်တယ်နတ်ပြည်မှာတော့အကယ်၍မြတ်တို့ရပါရမီရအားနည်းသေးလို့နတ်ပြည်မှာလည်းတရားထုများခဲ့သေးဘူးဆိုရင်တော့မှနောက်ဆုံးအဆင့်အနေနဲ့တော့နောက်ပွင့်တော်မူမယ်အရိမတိယမြတ်စွာဘုရားရဲ့ထံတော်မှာတရားဓမ္မတွေနာကြားအထောက်ခွင့်ရပြီးတော့တရားထုရပါလိမ့်မယ်တရားထုအဲ့ဒီအတွက်တရားကိုတရားစကားမဝင်နိုင်သေးလဲအိမ်မှာရတလောက်အထုတ်ပါအရာတလောက်အထုတ်ခြင်းကိုဘုန်းကြီးကဝမ်းမြောက်စွာတာထုတ်ခြင်းချင်းခေါ်ပါတယ်ဗျာဟုတ်ပြီနော်နောက်မေကွန်အရှင်ဗျာပရိစိတ်တာနဲ့တရားထိုင်တာဘာကွာခြားပါသလဲဗျာတနာတော့ဖြေချပေးပါဗျာနောက်ပရိစိတ်တာနဲ့တရားထိုင်တယ်ဒီမှာယောဂီကတော့အကြံပြင်းမဲ့ရေးမေးထားတာပေါ့တရားထိုင်တယ်ဆိုတော့လေဘုရားတို့ဟောလို့တမထလို့ထိုင်တာလည်းရှိတယ်ဒါဝိပဿနာလို့ထိုင်တာလည်းရှိတယ်ထပ်ပြောရင်တော့ထိုင်တယ်ဆိုတဲ့တရားအထုတ်တယ်ပေါ့ကိုယ်ကတမထလို့အထုတ်မယ်ဥပမာဒါပြောရင်လေမေးလိုက်တာတော့တာမန်လေးပဲဖြစ်ရင်ရှည်ကြီးဖြစ်သွားမယ်ဒါပေမဲ့ရတဲ့လောက်ဘောဘောအချင်းချုပ်ပြီးဖြေမယ်နော်ဒါပရိစိတ်တယ်ဆိုတော့ဘလို့စိတ်တာလဲဂုံတော်ပွားတာရှိတယ်တချို့ကလေရေဘောကပြင်တော့ပရိစိတ်တော့ဂုံတော်ပဲစိတ်တာများပါတယ်နော်ဒါပေမဲ့တချို့လည်းဒါပရိစိတ်နဲ့မေတ္တာပို့မေတ္တာပရိနော်ဒါလိုမျိုးမေတ္တာပို့ရင်းနဲ့ပရိစိတ်တာလည်းရှိတယ်ဘုရားဂုံတော်ပွားရင်းနဲ့ပရိစိတ်တာလည်းရှိတယ်တချို့ကဂုံတော်ပွားတာမေတ္တာပို့တာကိုပတိမစိတ်ပဲနဲ့ထိုင်ပြီးတော့ဂုံတော်ပွားတယ်မေတ္တာပို့တယ်ဒီလိုလဲရှိတာပဲလေဒါကတော့လို့တမထပေါ့အဲဘုန်းတော်ထိုင်ပြီးဒီတိုင်းကြီးဂုံတော်ပွားမေတ္တာပို့အောင်နေဆိုင်တော့ပတိစိတ်လိုက်ရင်ဘာဖြစ်လဲတတိပုံမြဲတယ်ပေါ့တမန်လူတွေကကြတော့တမာတိအရန်နေတယ်တတိနေတယ်ဒီတိုင်းတော့ပတိမပါပဲနဲ့ဒီတိုင်းလေးပဲထိုင်ပြီးဂုံတော်ပွားမေတ္တာပို့နေရင်ရေရှည်မှာပေါ့သွားတယ်ပြင်းသွားတယ်စိတ်ကဟိုရောက်ဒီရောက်ဖြစ်သွားတယ်အိမ်ငိုက်တာတွေဖြစ်သွားတယ်ပြန်လွင်တဲ့စိတ်တွေဖြစ်သွားတတ်တယ်ထိနာမိတာဥဒိစ္စတွေဖြစ်တယ်ပေါ့ဒါတိတာပတိကိုအကူအညီယူလိုက်တဲ့အခါကျတော့ပို့ပြီးတော့စိတ်ကအသွေးတွေနည်းသွားတယ်တိတိတမာကြီးပို့အားကောင်းစေတယ်ဒီလိုမျိုးကွာခြားတယ်ပေါ့နော်ဒါလို့တိတိတမာကြီးအားကောင်းပြီးသားသူတွေကတော့ပတိမလိုဘူးဂုဏတော်ဘာမေတ္တာပို့တာပတိမပါပဲနှလုံးသွေးလို့ရတယ်ထိုင်ရက်နော်နှလုံးသွင်းလို့ရတယ်ဒါတိတိတမာကြီးအားနည်းသေးတယ်စိတ်တွေပြန်လွင့်တတ်တယ်ဆိုရင်တော့ဒါပတိစိတ်တာကဒါပတိလေးနဲ့တွားတာကပူပြီးတော့လေးနဲ့စီတယ်ပူကောင်းစီတယ်ပေါ့ဒါကဘုရားတမထနဲ့ပတ်သက်ပြီးဘုရားဖြေပေးတာဒါဝိပဿနာမှာဆိုရင်တော့ဒါပတိမလိုအပ်ပါနော်ဘာပစ္စည်းဘာကရိယာမှမလိုအပ်ပါဘာမှမပါဘဲနဲ့ကိုကအထုတ်လို့ရပါတယ်နော်ဒီလိုကြွားကြပါလေဒီလောက်ပဲအကြံပြင်းပေါ့နော်ကဲဟုတ်ပြီဗျာ။နောက်မေးကော။ဆရာဗျာ။ဩအပယ်မရောက်အောင်လုံရမယ်လို့တို့ရှင်းဟောပေးညွှန်ကြားပါဗျာတဲ့။တပည့်တော်တို့မှာစင်ရမှုအထွေထွေကြားထဲမှာနေနေရတဲ့လူတွေမို့ပါဗျာတဲ့။ဟဲ့ရှေ့ဒီကုံရှိတဲ့အတိုင်းပြီကပါတဲ့။ဩနော်အေးဟုတ်ပါပြီနော်။အဲကြတော့အပယ်မရအောင်လုံရမယ်လူတို့ရှင်းပေါ့အပယ်မကြအောင်ဘယ်လိုလုံအောင်မလဲလူတို့ရှင်းအပယ်မရအောင်ဆိုရင်တော့လုံရမယ်နေရာတော့တရားထုတ်ခြင်းပဲဒါနာတော့အပယ်မကြအောင်ဒီအင်တာနက်နေနဲ့ထောက်ပံ့ဖြစ်စေတယ်တိလလည်းအဲ့ဒီတိုင်းပဲထုံနေသူပဲရောင်နှုံးပြေတော့စိတ်မချရောင်နှုံးပြေစိတ်ချဖို့ကတော့ဘာဝနာတရားကိုမညံ့ဖို့ညံ့ရအောင်အထုတ်နိုင်မှာရောင်နှုံးပြေစိတ်ချမှာဖြစ်တယ်ဘာပဲဖြစ်ဖြစ်ဒါနနိုင်တယ်လို့ပြုတိလကိုလည်းအနည်းဆုံး၅ပါးတိလစောက်တည်ပေါ့ပူပူစောက်တည်နိုင်ရင်ကောင်းတယ်တရားရတယ်လို့မှတ်ပါနော်အပယ်မကြစေတဲ့နေရာတော့တရားမှန်ပြီပဲတကုရှိတယ်တောတာပန်အတုဆုံးဖြတ်ပေးနေတဲ့အရိယာအတုဆုံးဖြတ်ပေးနေတဲ့ရိတ်တာတွေတွားဝင်တော့အကုန်လုံးအတုပဲရမှာပဲအပယ်တကားကတော့ပွင့်နေတာပဲနော်အပယ်တော့မပိတ်ဘူးအဲကြောင့်တကယ်အပယ်ပိတ်ချင်ရင်တော့စိတ်ကောင်းနှလုံးကောင်းနဲ့ပို့ထားဒါနတိလဘာဝနာတွေရတဲ့လောက်ကြိုးစားပြုလို့စင်ရတဲ့ဆိုရင်လည်းရတဲ့လောက်ဒါနပြုလို့ရတယ်ပတ်စံရှိမှဒါနပြုလို့ရတာမဟုတ်ဝေယဝဇ္ဇကုတ္တူကြီးလည်းပြုလို့ရတာလည်းရှိတယ်ထားကိုစားမဲ့သမင်ဟင်ဘုရားဆွတော်ကပ်ပြီးစားလဲဒါနပဲလေကိုတောက်မဲ့ရေကိုလည်းဘုရားတောက်တော်ရေကပ်ပြီးမှဖုံပေးတောက်ပေါ့နော်ဒါတိလလည်းပတ်စံမကုန်ပါဘူးဘာဝနာကိုလည်းပတ်စံမကုန်ပဲအထုတ်လို့ရတာပဲနော်အဲကြတော့ဘာဝနာတရားတွေရတဲ့လောက်စူးစမ်းပြီးပွားများပါ
ဟာဘာဝနာတရားတွေပွားပွားတာများတာနဲ့အပယ်ကျနိုင်ချေရခင်တို့နည်းနည်းလာတယ်ပေါ့နိမ့်မှလမ်းမယ်ဘုရားနဲ့ညီအားထုတ်လာရင်အပယ်ကျနိုင်ချေရခင်တို့ပူပူနည်းလာတယ်မညဘုံညာရသွားပြီဘာဝနာပွားရင်လည်းမညဘုံညာမှာတောတာဘက်မှာတည်သွားပြီဆိုရင်တော့လုံးဝအပယ်လေးပါမကျစေတော့ဘူးပေါ့နော်ဘာဝနာကတော့ပိုအရေးကြီးပါတယ်လို့ပဲဘုန်းကြီးဖြေကြားပေးပါတယ်ဗျာကဲမေကောနောက်မေကောကယုဒေလေးမြတ်စွာဦးတင်ပါတယ်ဗျာဘုရားတပည့်တော်မေကောမေလျှောက်ခြင်းပြုပါရှင်ဗျာတရားရိပ်သာကြီးတစ်ခုမှာတရားစခန်း45ရဲ့ဝင်းတုံးကတရားရှုမှတ်တော့ဝေဒနာတွေကိုပြင်းပြင်းထန်ထန်ခံစားရပြီးကြာတဲ့အခါမှာအဲ့ဒီဝေဒနာတွေကတဖြည်းဖြည်းတေးတေးသွားပြီးတော့ပျောက်သွားပါတယ်ဗျာပြီးတော့ခန္ဓာကိုယ်ကြီးကအမုန်တွေဖြစ်သွားပါတယ်ဗျာခန္ဓာကိုယ်ကလည်းအကြည့်လုံးကြီးဖြစ်နေပါတယ်ခန္ဓာကိုယ်ကဘာမှမရှိတော့တယ်လို့ဖြစ်ပြီးတော့ကိုပြောက်တယ်လို့ဖြစ်သွားပါတယ်အရသာတွေလည်းခံစားရပါတယ်အရန်လည်းငြင်းအေးပါတယ်အယောင်တွေလည်းကိုကထွက်ပါတယ်ဗျာဝင်နှန်းဘွားမို့အလုတ်တက်ပြန်ဝင်ရလို့ပြန်လာခဲ့ရပါတယ်အထက်ပါရှောက်သားချက်တွေကဘလို့အခြေအနေတွေမျိုးမှာဖြစ်လာတာပါတယ်ဗျာမေတ္တာရှိတာတနာတော်အပြည့်ဖြေချပေးတော်မူပါဗျာဆရာဗျာလည်းမတ်ဖို့နေဘက်ကိုလင်းမြန်စောစောမျက်မှောက်ပြုနေပါစေရှင်မြတ်ဗျာတဲ့ကဲဟုတ်ပါပြီဒီလိုမျိုးတွေအထက်ပါကိစ္စတွေဘာကြောင့်ဖြစ်တာလဲဆိုတော့ဒါယောဂီကဝန်နှံဘဝဖြစ်နေတော့အိမ်ပြန်လာရတဲ့တိတ်ဆက်မမတ်နိုင်တော့ဘူးပေါ့ဒီလိုမျိုးမြင်ရတယ်ဆိုတော့ဒါအရန်ကောင်းပါတယ်ဒီလိုမျိုးမြင်ဖို့ဆိုလည်းတကယ်တော့မလွယ်ပါဘူးเนาะเนาะအလိုတချို့တွေဆိုလာပေါင်းများစွာအားထုတ်လာတာမှဒီလိုမျိုးအခုယောဂီရှောက်တယ်လို့အတွေ့အကြုံတွေမခံစားရပါဘူးယောဂီကဒီလိုမျိုးတွေတွေ့ရမြင်ရတယ်ဆိုတာကထိုက်တဲ့အားလို့ဆိုတာတိတိတမာကြီးအားကောင်းလာတယ်တရားလမ်းကြောင်းမှန်နေတယ်ဆိုတဲ့သဘာဝပါသဘောပါပဲအဲဒီတော့ကောင်းပါတယ်မမားပါဘူးเนาะဆက်ပြီးအားထုတ်တင်ပါတယ်ဒီတရားတွေကိုကိုယ်အိမ်ပြန်သွားရင်လည်းလုံးဝပြစ်မထားပဲနဲ့ရသလောက်ပေါ့လေရသလောက်လေးတော့လုံးဝမမတ်တာနဲ့ဆိုင်ရင်တော့စောစောဘုန်းကြီးမိန့်တယ်လို့ပါပဲနိုင်ရွက်ရရ15မိနစ်ရရပူပူအချိန်ရသလောက်လုပြီးတော့တည်တံ့အားထုတ်ပါတရားထုတ်တယ်ဆိုတာနှစ်မျိုးရှိတယ်အဲနားလေလေအောင်ပြောရရင်တိုက်စစ်နဲ့ခန့်စစ်ပေါ့ဗျာဒီတဝိပဒနာတရားတွေနေသဒုက္ခနတ္တယုံဉာဏ်တရားတွေပေါ်မှာနှလုံးသွင်းစင်ကျင်တယ်ကိလေသာတွေကင်းအောင်စင်ကျင်တယ်မှတ်တယ်ဒီလိုရှုမှတ်တာကတော့တိုက်စစ်လို့ခေါ်တယ်ပေါ့အဲတော့ဒီကိုယ့်အိမ်မှာကျတော့ဒီလိုမျိုးမှတ်လို့မလို့ရိတ်တာတွေတရားစခန်းတွေသူ့မဟုတ်အခြေတည်တံ့ပေးနိုင်တဲ့ခါမှာတော့တိုက်စစ်နေတယ်ယုံဉာဏ်တရားတွေရဖောက်ပြပြောင်းလဲတဲ့သဘောကိုရှုမှတ်ခန့်စစ်ကဘာလဲဆိုတော့အလုံးလုံးနေနေကောင်းကောင်းနေနေသမင်းစားနေနေစကားပြောလှုပ်ရှားသွားလာနေနေကိုယ့်ရဲ့နေတဲ့သူကအလုပ်တွေလုပ်နေနေပစ္စုပန်ကြကြတတိကတ်ခြင်းဟာဒါခန့်စစ်ပဲတိတိတတတရားမတိုးတက်သွားရင်တော့မတိုးတော့တိုးတက်သွားနိုင်တယ်ဒါပေမဲ့တေကြတာဒီကောတော့တရားကိုမှရှိပြီးသားတတိတမကြီးအားတွေလုံးဝမလျော့သွားဘူးလောဘဒေါသတတိလောဘဒေါသတွေဖြစ်ခဲ့တယ်ဆိုရင်တတိမြဲနေတဲ့အတွက်ဖြစ်ကြောမရှိတော့ဘူးเนาะချက်ချင်းပြန်ထိန်းနိုင်တယ်ပေါ့အာဥပမာကောင်းမောင်းနေတဲ့နေသာဒုက္ခနတ္တာတွေယုံဉာဏ်တွေတောမှတ်နေဘယ်လိုလုပ်ရမလဲကာအစီတန်ဖြစ်သွားမှာပေါ့အဲ့တော့ဘုံဘုံကောင်းမောင်းနေတဲ့တရားဘယ်လိုမှန်မလဲเนาะအဲ့ကြတော့ယုံဉာဏ်တရားတွေနေသာဒုက္ခနတ္တာတွေအတာထရုပ်တွေနဲ့နေလုံးမနေနဲ့တော့တရားမနေတဲ့အခါမှာတော့ပစုပ်ပန်ကြကြစီရတိုင်းနဲ့ကြိုင်နဲ့ဂီယာလေးကြိုင်နဲ့ချိန်နဲ့လီပါလေးနဲ့ပြိတ်လေးနဲ့စသည်ပဲဒီပုံမှာပစုပ်ပန်ကြကြလှုပ်ရှားတဲ့ပုံမှာတတိလေးကတ်နေတာလောဘဒေါသမဖြစ်အောင်ပစုပ်ပန်စိတ်လေးနဲ့နေနေတာအဲ့ဒါတရားမှတ်ခြင်းပဲယောဂီတွေနားလည်လားနော်ဒီလိုမျိုးမှတ်ပါအဲ့ဒါတရားထုတ်ခြင်းတို့မျိုးပဲခံစစ်ပေါ့ဗျာနော်အဲနိမိတ်ဆိုရင်ဘာဖြစ်လဲကာမောင်းနေနဲ့လည်းတွေးနေတာတောင်းရောက်မြောက်ရောက်လောဘကြောင့်တွေးနေကာမဝိတက်ကများပြဘာသာဝိတက်ကာမဝိတက်နောင်လာရတာစိတ်ညစ်စရာတွေစိတ်ပျက်စရာတွေကာမကုံတရားတွေဒါတွေနဲ့ပဲတွေးနေတာများတယ်လေအဲအဲ့လိုမျိုးတွေမတွေးဘဲနဲ့ကိုကတတိကတ်နေတာအဲ့ဒါတရားအားထုတ်ခြင်းတို့မျိုးပဲဟုတ်ပြီနော်အဲကြောင့်ဒီလိုမျိုးအားထုတ်ပါလို့ပဲဘုန်းကြီးတိုက်တော်မှာလေဗျာယောဂီအားလုံးကိုမှားပါလေဗျာကဲဟုတ်ပြီဗျာနောင်မေကောအရှင်ဗျာရုပ်လောင်းကိုစိတ်နဲ့ကြည့်ပြီးနှလုံးသွင်းတာကြတော့ဘယ်လိုနှလုံးသွင်းရမလဲဗျာတနာတော်အပြည့်ဟောကြားပေးပါဗျာတဲ့ရုပ်အလောင်းကိုစိတ်နဲ့ကြည့်ပြီးနှလုံးသွင်းမယ်ဆိုတော့ဘယ်လိုလဲမသိဘူးရုပ်အလောင်းဆိုတာကဟိုကမတာအလောင်းကိုပြောတာလားကိုယ့်ရဲ့ခန္ဓာကိုယ်ကိုပြောတာလားဒီလိုတော့ဒီမှာမိကုံးမှာမပါလာဘူးပေါ့နော်ဒီတည်သွားတဲ့အလောင်းကောင်ကြီးကိုဆိုရင်နော်အတုပကမ္မတန်နှလုံးသွင်းရတယ်ပေါ့နော်ပြီးမှနေသာဒုက္ခနဲ့တာဆင်ခြင်းပေါ့အဓိကအတုပကမ္မတန်ပေါ့
တည်သွားတဲ့အလောင်းကောင်းကြီးဆိုရင်ကိုယ့်ရဲ့ခန္ဓာကိုယ်ကမတည်သေးလဲအတုပကမ္မထံအနေနဲ့လည်းမှတ်လို့ရတယ်။ရုပ်နာရဲ့ဖောက်ပြန်ပြောင်းလဲနေတဲ့မမြဲတဲ့သဘောတွေကိုနှလုံးသွင်းလို့လည်းရတယ်။ဒါပေမဲ့အဲ့ဒါတွေမှတ်ဖို့ဆိုရင်တော့ဖောက်ပြန်ပြောင်းလဲမမြဲတဲ့သဘောကိုမြင်နိုင်ဖို့ကတော့တမာတိရှိမှမြင်မှာ။တမာတိမရှိတော့မှမြင်ဘူး။အရင်ဦးဆုံးကာယ ानु ပတ္တနာဝေဒနာ ानु ပတ္တနာတွေစနစ်တကျမှတ်ပြီးမှနေစနစ်တကျအားထုတ်ပြီးတတိတမာတိထိုက်တဲ့အလောစာအားကောင်းပြီဆိုမှမှတ်မှသာလျှင်တကယ်ပရမတ်သဘောတွေမမြဲစင်းရဲအစိုးမရတဲ့သဘောရောက်နိုင်ရဖြစ်ဖြစ်တဘောတွေမြန်မာဖြစ်ပါတယ်အတုပကမ္မထံအလောင်းကောင်ကြီးကိုဆိုရင်လည်းအတုပကမ္မထံနှလုံးသွင်းဆင်ခြင်လို့ရပါတယ်အလောင်းကောင်ကြီးကိုအတုပကမ္မထံနှလုံးသွင်းမှတ်ခြင်းအားဖြင့်သူကဒီအတုပကမ္မထံကကာမရာဂစိတ်ကိုအဓိကပယ်တက်စေတယ်ထပ်ပြီးပြောရရင်အတုပကမ္မထံကိုစနစ်တကျအားထုတ်ရင်တရားအရာမြင်တယ်တခြားကမ္မထံတွေလည်းတရားအရာပုံမြင်တယ်အတုပကမ္မထံရောက်ရအလုံးမှတ်တာနော်တရားထုတ်တကယ်ရကျင်တယ်တရားအရာမြင်ကျင်တယ်ဆိုတော့ယောဂီတွေအတွက်တခြားကမ္မထံတွေထက်အတုပကမ္မထံကပိုကောင်းတယ်တော်ပေမဲ့ပိုခက်ပြီးပိုပြင်းထန်တယ်ဆရာကောင်းတမကောင်းတော့လို့တယ်ဒီလိုဆိုယူသွားနိုင်တယ်အဆုံးထွက်သွားနိုင်တယ်အတုပကမ္မထံနော်အဲအဲ့လိုပေါ့ပတ်ဝန်းကျင်ကောင်းဆရာကောင်းတမကောင်းလည်းရှိမယ်တရားထုတကယ်ရကျင်တယ်အမြန်ရကျင်တယ်ဆိုအတုပကမ္မထံမှတ်ရင်တတော်ကိုသိတာတယ်ပြီးတော့အတုပကမ္မထံအာအယံကောင်းမစနေတကြအားထုတ်မယ်ဆရာကောင်းတမကောင်းဖရာဟောင်းနဲ့ညီဆရာကောင်းတမကောင်းထံမှာပတ်ဝန်းကျင်ကောင်းကောင်းနဲ့အားထုတ်မယ်ဆိုရင်သူကတောတပန်တည်တယ်မယ်ဥပမာတခြားကမ္မထံတွေကတောတော်မှန်တည်ပြီးရက်နေတာတွေရှိရဆက်အားထုတ်လဲတော်နဲ့အထက်မဲ့ဖို့မရဘူးတကတကံတော်တော်နဲ့မတည်ဘူးအနာဂံတော်နဲ့မတည်ဘူးဒီလိုတွေရှိတယ်ဒီအတုပကမ္မထံကြောင့်အဲ့ဒါလိုမဟုတ်ဘူးအယံကိုပြင်းထန်တယ်အယံပင်ပန်းတယ်ဇွဲလုံးလာဝိရိယစနစ်တကျပတ်ဝန်းကျင်ကောင်းဆရာကောင်းသမားကောင်းနဲ့အားထုတ်လာပြီဆိုရင်တောတော်မှန်တည်သွားပြီဆိုရင်လေ तू ကတကတကံတည်ပြီးတော့ तू ကအနာဂံကြီးကိုအတိမြင်စေတယ်သူရဲ့ထူးခြားချက်အတုပကမ္မထံထူးခြားချက်ကကာမရာဂကို तू ကအဓိကပယ်တာဖြစ်တဲ့အတွေ့ तू ကသုံးမဲ့သုံးဖို့အထီကိုသူကတောတပတကတကံနဲ့ကိုရက်မနေပဲနဲ့တကယ်တအနာဂံကြီးကိုသူကတက်သွားတာအရန်ပါရမီအားကောင်းနေဆိုတော့တကယ်ဘုန်းတော်လေးမဲ့လေးပုံအရဲတမဲ့အရဲတဘုံပါရနိုင်တယ်ပေါ့နော်အဲ့လိုမျိုးရှိတယ်ဒီအတုပကမ္မထံအမတန်ထူးခြားတယ်ဗျာဒီယာရီကလည်းအခုခေတ်ယောဂီတွေဒီအတုပကမ္မထံကကြားဘူးယုံတော့ပဲစနစ်တကျအထုတဲ့သူအရန်ရှားပါတယ်မှတ်ခဲ့တယ်ဆိုရင်တော့အကျမ်းပြင်းလောက်ပဲမှတ်တာရှိတယ်ဒီအတုပကမ္မထံကတော့တကယ်တရားထုရကျင်တဲ့သူတွေအတွက်ကတော့အမန်တန်ကိုကောင်းတာပဲအရန်လည်းအစင့်မြင့်တယ်ဗျဒါတွေလည်းတကယ်တရားလိုလားတဲ့သူတွေအတွက်ဆိုရင်တော့တောင်းဆိုတယ်ဆိုရင်တော့အကြောင်းကျညီညွတ်ရင်တော့ဖရာဟောနဲ့အညီဘုန်းကြီးတို့အတွေ့အကြုံတွေပေါင်းဆက်ဖြည့်ပြီးတော့ဟောကြားပေးပါဦးမယ်အတုပကမ္မထံထူးခြားတယ်ဒါပေမဲ့တော့ရှောင်းရဆောင်ရနေတော့အများကြီးရှိတယ်ပိုကောင်းတယ်ဆိုမှတော့တေးကြတယ်ပိုတော့ခက်တယ်ပေါ့နော်ပိုတော့ပင်မန်းတယ်ပိုတော့ကြိုးစားရမယ်ပေါ့နိစနစ်ရတော့ပိုကောင်းတယ်နော်ဘုရားရှင်ကဘုရားရှင်ကိုရှာနေတာကမဆော့ဗျာဘုရားတို့တို့နိဗ္ဗာန်အမြင်ရောက်ခြင်းတယ်တရားသူအမြင်ရခြင်းပါတယ်အဲ့ဒီအတွက်နိဗ္ဗာန်အမြင်ရောက်စေတယ်တရားသူအမြင်ရစေတယ်နိစနစ်ဟောတော်မူပါဆိုတော့ဘုရားရှင်ကအာနာပါနကမ္မထံအရင်ဟောတာမဟုတ်အတုဝကမ္မထံဟောတာနော်နောက်မှအန္တမနာကိုဟောတာနော်အဲ့ရောက်ကြည်ကြည်ပြီထူးခြားချက်လေးဘုံပြောပြတာကဲထားတော့ဗျာနောက်အဲဒီမှာနောက်မေကဖဖို့ဗျာမာယာနနဲ့ထေရဝါဒနှစ်ခုကြောင်းရှင်းပြပေးပါဗျာတဲ့ဒါဖဖို့အရင်ပို့တင်ဘူးတယ်နော်အဲဖဖို့ဒီမှာတော့မောလဲမောပြီးအချိန်လဲနေပြီဆိုတော့လေကြာသွားမှာဆိုတော့လူရင်းမဲ့မြန်ပြရရင်တော့မာယာနဆိုတာကမာဆိုတာအကြီးကျယ်မြင့်မြတ်တော့ယာနဆိုတာယင်ပေါ့ဗျာသူကနော်သူတို့ကနိဗ္ဗာန်ကိုတာမန်သွားတာမဟုတ်เนาะတကယ်အစင်မြင့်တဲ့အခုခေတ်လိုပြောရရင်တော့ modern အရန်မြင့်တဲ့ကားကြီးနဲ့ modern အမြင့်ဆုံးကားနဲ့သွားတယ်ပေါ့เนาะခရီးတစ်ခုသွားရင်အစင်တန်းရှိရှိဂုံရှိရှိနဲ့သွားတယ်ဆိုတဲ့အသေးပဲပေါ့အခုလေမာယာနဆိုတာကနိဗ္ဗာန်ကိုအစင်မြင့်မြင့်နဲ့အစင်မြင့်နဲ့ယင်ပေါ့အစင်မြင့်နဲ့လမ်းကြောင်းနဲ့နိဗ္ဗာန်ကိုစံဝင်တဲ့ပုဂ္ဂိုလ်အစင်မြင့်နဲ့ပုံစံနဲ့နိဗ္ဗာန်ကိုသွားတဲ့သူတွေအဲသူတို့အဲ့လိုမျိုးအတိတ်ပဲနဲ့မဟာယာနဗုဒ္ဓဘာသာဆိုပြီးသူတို့နာမည်ပေးတယ်။အဲ့ဒါကတကယ်တော့မဟုတ်ဘူး။တကယ်တော့မဟုတ်ဘူး။တကယ်တော့မဟုတ်ဘူးဆိုတာသူတို့ပါသူတို့ရဲ့တတ်မှတ်ချက်အထင်နဲ့ပေးတာနော်။အဲနားလည်မှုလည်းလွဲသွားအောင်မဆိုလို့။ဘုန်းတို့ထေရဝါဒဆိုတာကတော့ဘုရားဟောတဲ့ညီရှိရှိကရှင်မာကတ္တဗာအစရှိတဲ့မထေရှင်မြတ်ကြီးများရဲ့နီးနာဘုရားရဲ့အစောမှဩဝါဒအတိုင်းတတွေ့မသိပယ်ရှားခြင်းဘုရားရှင်ဟောကြားတဲ့တရားဓမ္မတွေကိုဖယ်ရှားခြင်းပယ်နှုတ်ခြင်းဖြစ်ဆွတ်ခြင်းလုံးဝအလင်းမရှိဘဲနဲ့သူ့ရဲ့ original အတိုင်းငဂုံမူလအတိုင်းဆက်လက်လက်ဆင့်ကမ်းပြီးတော့လိုင်းနာကျင့်သုံးဟောကြားလမ်းညွှန်နေတာကထေရဝါဒဖြစ်တယ်
ဖို့တို့မြန်မာပြည်ကတော့ထရဝါဒလမ်းစဉ်ဒါပေမဲ့ထရဝါဒလမ်းစဉ်ကဘုရားဟောတဲ့အညီကျင့်ကြံတာဆိုတော့ဝိနည်းစည်းကမ်းတွေကအစတော့ဝိနည်းပြီးဒီမှာခက်ခဲတယ်ပေါ့တောင်မဲ့လူတွေကျင့်ဖို့မလွယ်ဘူးအဲ့ကောင်မှာဂိုင်းတွေကွဲလာတာဖို့တို့ရဲ့ဒီဗုဒ္ဓဘာသာမှာဂိုင်းတွေကွဲလာတယ်နော်အထူးသဖြင့်ပို့ပြီးတိတာအထင်ရှားစွာကွဲတာတော့ဘုရားရှင်ပြိမာန်ဆက်ပြီးနှစ်တရားမှာစကွဲတာပေါ့နော်နှစ်တရားမှာကောတံပီပီမှာရန်တော်တွေကစပြီးတော့အဲဂိုင်းတွေကွဲလာတယ်ပေါ့နော်ငွေလူကန်တဲ့ကိစ္စတွေနဲ့ဆက်နွယ်ပြီးတော့ဂိုင်းတွေကွဲလာတဲ့အခါမှာရှင်မာအရှင်ယတပေါ့ရှင်အာနန္ဒရဲ့တပည့်နော်အရှင်ယတမထေရမြတ်တို့ကစပြီးတော့တတ်တော်130ရှိတဲ့ဒီရှင်မြတ်တွေကဒုတိယတန်ခါရဏတင်တယ်ရှင်မကတ္တဗတို့ကတော့ပထမတန်ခါရဏတင်တာပေါ့နော်အရှင်ယတတို့ကကြတော့ဒုတိယတန်ခါရဏတင်တယ်အဲ့ချိန်မှာဂိုင်းကွဲသွားတဲ့စောစောလူမျိုးဒီဝိနည်းစည်းကမ်းတွေကိုကိုလိုတလိုပြုပြင်ပြောင်းလဲဖျားဟောတဲ့အစုံးမတွေကိုလိုတလိုကိုစိတ်ကြိုက်ပြောင်းလဲဖြည့်ဆွတ်တဲ့ပုံကိုတွေကကြတော့အဲသူတို့ကလည်းအားကြမကန်စင်ပြန်တန်ခါရဏတင်တယ်ဒီပုံကိုတွေကကြတော့စင်မြတ်တရားနာတင်ပြီးတော့မဟာယာနဆိုပြီးကွဲလာတာပေါ့အဲ့မှာသူတို့ကကြတော့စင်မြတ်တရားနာတင်တယ်သူများလည်းအထင်မသေးအောင်ကြီးကြီးကျယ်ဖြစ်အောင်ဆိုပြီးသူကစကလုံးကြီးသုံးလိုက်တာနော်နိဗ္ဗာန်ကိုသူကအစင်မြင့်မြင့်သွားမယ်မဟာယာနဘာကြောင့်အစင်မြင့်မြင့်သွားရတာလဲဆိုတော့သူကနိဗ္ဗာန်ကိုထေရဝါဒဆိုတဲ့ဒီပုဂ္ဂိုလ်တွေကနိဗ္ဗာန်ကိုသွားတဲ့အခါမှာဖျားစုပန်တဲ့သူတွေထေရဝါဒမှာအရန်နေတယ်အာဂတောကမာတောကစုပန်တဲ့သူတွေရှိတယ်ဒါတော့မှနေသေးတယ်နော်ရေဘောအပြည့်တရားဝါဒမှာကအများစုကတော့ပကတိတာဝကလို့ခေါ်တဲ့နိဗ္ဗာန်ကိုရိုးရိုးနဲ့အနေနဲ့ပဲရိုးရိုးယဟန္တာအဆင့်နဲ့ပဲနိဗ္ဗာန်ကိုတွားကြတာများတယ်ပေါ့နော်အာဂတောကမာတောကတွေနေတယ်ဖျားစုပန်တဲ့သူတွေပိုနေတယ်အဲ့တော့ကြတော့ဒီလိုမဟုတ်ဘူးနိဗ္ဗာန်ကိုတာမန်တဲ့အစစ်တမ်းမြင့်မြင့်နဲ့တွားမယ်အဲ့ကြတော့တို့အားလုံးဒီဖျားဆုပန်ရမယ်အကုန်လုံးဖျားလောင်းနေပဲအကုန်လုံးဖျားလောင်းပြစ်ခံယူပြီးတော့ဖျားဆုပန်ကြမယ်ကိုတယောက်တည်းနိဗ္ဗာန်အောင်မတွားဘူးเนาะတတ္တဝါတွေအားလုံးကိုလည်းကယ်တင်ချေချွတ်ပြီးတော့ဖျားအဖြစ်နဲ့နိဗ္ဗာန်အောင်တွားမယ်ဖျားလောင်းဆုပန်ကြမယ်အဲ့ဒီတော့တို့ဟာတာမန်တခြားထရဝါဒပုဂ္ဂိုလ်တွေထက်အစစ်ပုံမြင့်တဲ့အတွက်မဟာကြီးကျယ်မြင့်မြင့်တော့ယာနာယင်နိဗ္ဗာန်ကိုဖျားဖြစ်နေနိဗ္ဗာန်ကိုတွားကြမယ်ဖျားလောင်းနေတည်တန့်ရှိတဲ့ဘာသာဖြစ်တယ်အားလုံးကဖျားလောင်းနေပဲဖျားဖြစ်မဲ့ပုံကိုယ်တွေပဲဆိုပြီးတော့မဟာယာနာဆိုပြီးဒီနာမည်ပေးတာပေးပြီးတော့ထေရဝါဒတွေကိုလည်းသူတို့ကနှိတ်ကိုချင်တယ်အမြင်လဲကတ်မှာပေါ့ဘာလို့လဲသူတို့ကပော့ပော့နေနေတာထေရဝါဒတွေကဖျားဟောင်းနေညီနေတယ်ဆိုတော့သူတို့မကြိုက်တော့နှိတ်ကိုတဲ့အနေနဲ့သူတို့ကထပ်ပြီးတော့ဘာပြောသေးလဲသူတို့ကဘာသာကြတော့ပူပူတတအစစ်မြင့်မြင့်စကလုံးအကြီးကြီးသုံးလိုက်တယ်မဟာယာနထေရဝါဒတွေကိုကြောသူတို့ကနှိတ်ကိုတဲ့အနေနဲ့ဘလို့ထပ်သုံးသေးလဲဆိုတော့ဟိနယာနာလို့ပါသုံးတယ်ဟိနဆိုနှိမ့်ကြတယ်ယုံနှိမ့်တဲ့ပုံကိုယ်လေးနော်နိဗ္ဗာန်ကိုယုံနှိမ့်တဲ့လမ်းကြောင်းနေသွားကြတာထပ်ပြောရရင်နှိမ့်ကြတယ်အစစ်နှိမ့်တယ် level နှိမ့်တဲ့ဘဝနဲ့နိဗ္ဗာန်ကိုသွားတာသူကမဟာယာနဖျားလောင်းဖျားအဖြစ်နဲ့နိဗ္ဗာန်ကိုသွားမှာဆိုပြီးတော့သူတို့ကဒီလိုတွေဖြစ်သွားတယ်ဖျားလောင်းဖြစ်ခြင်းနဲ့ဖျားလောင်းဖြစ်အောင်ကြိုးစားရတယ်သူကဖျားဘဝနဲ့နိဗ္ဗာန်ကိုသွားမယ်ဆိုပြီးတော့နောက်ဆုံးသူတို့ကဖျားကိုလည်းကိုးကွယ်သူလိုအထူးသဖြင့်ဖျားလောင်းတော့ပို့ကိုးကွယ်သူလိုတွေဖြစ်ကုန်တယ်ပေါ့နော်အဲကြတော့မဟာယာနတွေကတော့အခုတိဘက်တို့ဘုန်းကြီးတို့ဒါဂျပန်ကိုရီးယားတရုတ်ပေါ့ထင်ရှားတာဆိုချိုင်းနာတရုတ်ပေါ့နော်ဒီပုဂ္ဂိုလ်တွေကတော့မဟာယာနတွေများပါတယ်ပေါ်နော်ဒါ BNN တော့ community နိုင်ငံဆိုပေမဲ့ BNN မှာလည်းမာယာနာတွေများတယ်ထိုင်ဝမ်တို့တိုင်ပေတို့ပေါ့နော်မာယာနာတွေများပါတယ်အဲကြတော့ဒါပေမဲ့မာယာနာတွေကတခြားထေရဝါဒလောက်တော့မကောင်းပေမဲ့ကိုယ့်ဘာသာမလို့ကိုပြောတာမဟုတ်ဘူးမန်ဘာဖြစ်ဖြစ်ပုံပုံကတော့တို့ထိုက်တိအားလို့ဆိုတာထေသူ့အတိုင်းသာနဲ့သူ့ limit နဲ့သူတော့ကြီးညိုတာပဲဗျာဘာဖြစ်ဖြစ်တို့ဒီဘုရားကိုကြီးညိုတယ်ကိုးကွယ်တယ်မာယာနာတွေမှာအယူဝါဒတွေကွဲလွဲတာတွေတရားဝါဒနဲ့ကွဲလွဲတာတွေရှိတယ်ဆိုပေမဲ့နိဗ္ဗာန်ရောက်ကြပြိဿသမုပ္ပတ်တစ္ဆာလေးပါးနဲ့ပတ်သက်တာတွေမှာကြတော့တရားဝါဒနဲ့တူတူပါပဲသူတို့ဝိနည်းနဲ့ပတ်သက်ပြီးပဲသူတို့ပြင်ဆင်ဖြစ်ဆွတ်တာတွေများတာဘာဖြစ်ဖြစ်ဖြစ်ဗုဒ္ဓဘာသာဗုဒ္ဓဇင်းဆိုတဲ့နာမည်လေးကြားတာမြင်ရတာနဲ့တွေဘုရားတို့ပြိပနိုင်ငံတွေတွားတဲ့ကမှာမာယာနာတွေပဲပြိပနိုင်ငံတွေမှာအများကြီးတွေ့ရတာဆိုတော့တရားဝါဒမဟုတ်ပေမဲ့လေဘုရားတို့ကဘာဖြစ်လို့သူတို့ကျေးဇူးတင်နေရလဲသူတို့ကျေးဇူးကြောင့်ထတိအားလို့ဆိုတာထေရဝါဒလိုတော့တက္ကနာပေါ့လေမာယာနာကြီးကိုအယံတော်တယ်လို့ပြောတာမဟုတ်ထေရဝါဒကလည်းကောင်းပါထေရဝါဒတော့ပိုကောင်းတာပေါ့သူ့ပြင်မဲ့လေထေရဝါဒမရောက်နိုင်တဲ့နေရာတွေမှာလုံးဝပါဗုဒ္ဓဘာသာမရှိရနဲ့ဆိုင်တော့မာယာနာရှိနေတာဘုန်းတော်ကတော့ဝမ်းမြောက်စရာကျေးဇူးတင်စရာပဲ
ဒါကဘာနဲ့ကိုလည်းမာယာနာတွေကအစိမ်ဟုန်နေအများတိုးတက်နေတယ်ပြန့်ပွားနေတယ်ပေါ့နော်အဲကြတော့မာယာနာဗုဒ္ဓဘာသာကတော့ဒီလိုမျိုးရှိတယ်ပေါ့နော်ထေရဝါဒဆိုတာကတော့ဘုရားဟောနဲ့အညီပေါ့ကဲဒီလောက်ပဲပြောမှဒါတော့နည်းနည်းရှင်းသွားပြီနော်ဒီလောက်ဆိုရင်တော့အကြံများပြတော်လေးရှင်းသွားပါပြီဗျာရှင်းသွားတော့ပြီယူဆပါတယ်နော်မေဘုံမေရှောင်းဝဲပြပါဗျာတဲ့အရက်ကိုဆေးဖြစ်ကျမ်းမာရေးဖြစ်တောက်သုံးရင်သူရမေရယကံကျွလွန်ပါတလားဗျာအရက်တောက်ပြီးဘာအကုသိုလ်ကံမှမကျွလွန်ပဲကောင်းကောင်းမွန်မွန်နေရင်ရောသူရမေရယကံကျွလွန်ပါတလားဗျာတဲ့ဒီပြီးတော့မရဲ့ဒါလေးကအခုတရုတ်ပြည်မှာချဲရတဲ့တံကိုကာကွယ်ဖို့သူ့ဆရာသမားတွေကအရက်တောက်ခိုင်းပါတယ်ဗျာအဲ့ဒါတားကတောက်လို့ရမရမေးလို့ပါဗျာဖဖို့ဗျာခန္ဓာဝန်ကိုကောင်းစွာဆောင်ရွက်နိုင်ပါစေဗျာတဲ့အဲ့ရတဲ့ဒီသားကလိမ်မာတာပဲတောက်လို့ရမရမေးတယ်ဆိုတော့เนาะတော်တော်များများသားသမီးတွေကတော့မေးမနေတော့ဘူးเนาะမအေးပဲနဲ့တော့အရက်တွေတောက်နေကြတာအေးတာဆိုရင်တော့အကြောင်းပြချက်ခိုင်သွားပြီဆိုပြီးတောက်ကြမှာเนาะအဲ့လိုရှိတယ်ကဲဟုတ်ပြီဗျာဒါလေးကလည်းတည်တင်တာပဲဘုရားဘာသာဝင်တိုင်းပေါ့เนาะဒါအရက်ကိုဆေးဖြစ်တောက်လည်းမရဘူးဗျာသူတော်မေးရကံပဲเนาะအဲ့လိုရှိတယ်ဆေးဖြစ်လည်းတောက်လို့မရဘူးအရက်ကလေအရက်ကအရက်ပဲအဲ့ကြတော့ဒါဘုံမှာပြည်စုံအောင်ပြင်မယ်ဆုံးအောင်တော့နားတော်ဘုံဘုံနော်ဘုံဘုံဆိုလိုတဲ့ဒိဗျောပြည်စုံအောင်နားတော်မှာဖြစ်မယ်ဘုံမှာဘာပဲဖြစ်ဖြစ်တရားတစ်ခုအမဲဖြစ်သူကဏ္ဍမှာဖြစ်ပြီးဆိုရင်ရှုတော်မျိုးစုံအောင်ဘုံမှာပြည်စုံအောင်တုံးတက်ပြီးဖြစ်တယ်အတူချုပ်ဖြစ်ရင်တော့မှရှုတော်မျိုးစုံအောင်တုံးတက်ပြီးဖြစ်တယ်ဖျားဟောဆိုတဲ့စာပေပေါ့အာဂမယုတ်တိလို့ခေါ်တယ်တဘာဝယုတ်တိဆိုတာလက်တွေ့တဘာဝကြကြတကယ်တဘာဝယုတ်တိနဲ့အာဂမယုတ်တိနဲ့ကိုချိန်ညှိပြီးတော့ဘုံမှာဖြစ်ပြီးတော့ဖျားဟောနဲ့ပြောမယ်ဆိုရင်တော့အာဂမယုတ်တိနဲ့ပြောရင်တော့အရက်ကဆေးဖြစ်နေတော့လည်းမရဘူးသူရမေရကံပါပဲ။နာမတိလာမှာတပားကျိုးသွားပြီ။ပုံမပြတ်ဖြစ်နေတယ်အရက်ဆိုတာထင်ရှားနေတာဖြစ်တယ်။ဥပမာပေါ့နော်ဥပမာဘုန်းတို့တချို့တောက်ဆေးတွေထဲမှာတချို့ဆေးဝါးတွေထဲမှာအရက်တော့ပါတယ်ဒါပေမဲ့အရက်ဆိုတဲ့အနက်အရသာပုံစံသူ့မှာမပေါ်လွင်တော့အရက်တက်တိတော့ပါနေနည်းနည်းတော့ပါဆိုရင်တော့ရတယ်။အဲဒါဆိုရင်တော့သူရမေရကံမကျိုးလုံးလုံးဝအရက် only ကြတော့ပေါ်လင်ပေါ်လင်ထင်ရှားနေတာကြီးကြတော့သူကပုံမပြတ်ဖြစ်နေတဲ့အတွက်သူကတော့လုံးဝမရဘူးသူကတော့အပြစ်ဖြစ်တယ်သူရမရကံဖြစ်တယ်ပေါ့ဒါအားလုံးရေးကြည့်တယ်နော်အာဖဖုံအားဆိုဘယ်လိုလုပ်မလဲဆိုတော့အားဆိုရင်တော့ဒါဖဖုံတို့အကြံပေးရင်တိဘက်ပေါ့ဥပမာတိဘက်ဘုန်းကြီးတွေလေတိဘက်ဆရာတော်တွေကသူတို့ရေခဲတောင်တွေမှာနေတာဟုတ်ဇီယိုတွေမိုင်းနဲ့တွေမှာနေတာနော်အဲသူတို့တွေအားဆိုရင်ဆေးဖြစ်တောက်တာမတောက်ပါအဲ့တော့တိဘက်ဘုန်းကြီးတွေပါလို့ဆိုဂျင်းတွေအရင်စားဂျင်းချင်းနော်ဂျင်းကအပူတန်ခံနိုင်တယ်ဟောအစော်ကြီးအပူတွေပေါ့အပူတက်ပါအားလုံးတည်ပြီးသားသူကအေးတန်ခံနိုင်တယ်လေအဲ့ကြတော့ပြောလို့တာကတော့အေးတာအကြောင်းပြပြီးတော့အရက်ကိုမတောက်တင်ပါဘူးတကယ်ကွာတီလောက်အောင်မြင်လို့ရဆိုရင်ဒါဂျင်းတို့နော်တခြားအေးတန်ခံနိုင်စေတဲ့အစားတောက်တွေနော်ဒီလိုမျိုးအရာတွေစားတောက်မယ်တုံးဆွဲမယ်ဆိုရင်လည်းရပါတယ်လို့ဘုန်းကြီးကဒါတဘာဝယုတ်တိအရာလဲအကြံဉာဏ်ပေးပါမိကိုနဲ့မှမပါဘူးမဲ့ထပ်ဖြေပေးဦးမယ်အားဆိုရင်ပြဘောဘောအရက်တောက်တဲ့သူတိုင်းဒီတင်ငယ်ကြမှာလားအဲ့လိုလည်းမဟုတ်သေးဘူးအဲ့လိုလည်းမဟုတ်သေးဘူးအဲ့တော့တီလာတစ်ခုတည်းနဲ့ဆုံးဖြတ်လို့မရဘူးဒါအရေးကြီးရယ်နော်တီလာတစ်ခုတည်းနဲ့ဆုံးဖြတ်လို့မရဘူးဝိနည်းတူဝိနည်းတီလာအကုန်လုံးပါပဲနော်ဝိနည်းရလည်းအရေးကြီးတယ်တိလအရေးကြီးတယ်လူတွေဆိုရင်တိလရမ်းနေဆိုရင်ဝိနည်းဒါပေမဲ့ဝိနည်းတစ်ခုတည်းနဲ့တိလတစ်ခုတည်းနဲ့အဆုံးဖြတ်လို့မရဘူးအဲ့ဒါဘဝတစ်ခုအဲ့ဒါကြီးကဘဝမှာပြည့်ပြည့်စုံနေတဲ့အရာလက်ညွန်ချက်မဟုတ်သေးဘူးအဲ့ဒါဆိုဘဝတိလအရေးမကြီးလားလို့လည်းသွားမသွေးနေအောင်သွေးမချော်နေအောင်တိလလိုတော့လိုအပ်တယ်တစ်ခုတည်းနဲ့မရဘူးလို့ဘုန်းကြီးပြောတယ်ဘုန်းတော်ဖရာရှင်ကတုတ်ဝိနည်းအဘိဓမ္မာဆိုတာဟောတာလေဒါအဘိဓမ္မာအနေနဲ့လည်းကြည့်တတ်ရတယ်အဘိဓမ္မာစိတ်ပေါ့ဗျာအလွယ်ပြောရရင်နော်ဥပမာဖျားရှင်လက်ထက်ကတရဏဆိုလို့ခေါ်တဲ့ဟိုကတရဏလို့ခေါ်တဲ့ဒါဥပဒကကြီးရှိတယ်နော်အဲ့တော့တရဏဥပဒကဟုတ်ပြီနော်ဘာဥပဒကတရဏမှတ်တာနော်ဒီဥပဒကဒီဟိုဥပဒကဆိုတာရဏသုံးပါးကြီးညိုတဲ့သူကိုဒါဥပဒကလို့ခေါ်တယ်နော်ဒီဟိုတရဏလို့ခေါ်တဲ့ဒီတကကြီးကအာတော့အရင်တော့အဲ့လိုတရဏကိုသုံးပါးရွတ်စုနေတယ်ဖျားကြားတန်ခါကိုလေတာမန်ပုဂ္ဂိုလ်တွေထက်ကိုတာမန်ပုဂ္ဂိုလ်တွေကပော့ပော့လေးတာမန်ကိုကိုယ်တယ်သူကမဟုတ်အားကိုကြည်ညိုတယ်ရန်နာသုံးပါးအင်မတန်ကိုကြည်ညိုတယ်ဂုံတော်ကျေးဇူးတော်ကိုတည်နာလေတယ်ဖျားတရားတန်ခေါ်ကိုကိုယ်စီခဲ့တယ်တရဏဂုံစောက်တည်တယ်ကိုကိုယ်စီပဲတိတ္တကာကြီးဟာငါးပါးတီလာမှာတော့အရက်တော့တယ်သူကငါးပါးတီလာမလုံဘူးဒါပေမဲ့သူတည်တော့ပဲရောက်တယ်
အနတရမမရဲတော်တွေကစိတ်ဝင်စားတယ်ဒီဒကာကြီးဟိုတရဏလို့ခေါ်တဲ့ဒကာကြီးအယက်တမဒကာကြီးတည်တော့ဘယ်ရောက်သွားတယ်လဲဖျောက်အောင်သွားလျှောက်ကြတာဒါမြတ်စွာဘုရားဒါအယက်တော့တဲ့တရဏဥပဒကာဒကာကြီးအခုတည်ဆုံးတော့ပါပြီအခုဘယ်ရောက်နေပါပြီလဲနော်အဲ့လိုတချို့ရဟန်းတော်တွေကတော့ဒီဒကာကြီးကလည်းအယက်တွေဒီလောက်တောက်နေမှာတော့ငရဲကြပြီပဲလို့ထင်တာဖျောက်အောင်မေးလျှောက်တော့မြတ်စွာဘုရားကနက်ပြီမားတဲ့နော်ဒီတရဏဥပဒကာကြီးကနက်ပြီမားတဲ့နက်ပြီရောက်သွားပြီဟာကြတော့အံ့ဩစရာကြီးငါဘာတိလာမလုံဘူးလေသူတပည့်သူရမေရာရဒါပေမဲ့သူကတရဏဂုံကိုတာမန်ထဲမျက်မျက်နုံနုံပူဇော်တယ်ကြည်ညိုတယ်လေးစားတယ်နောက်ဆုံးတည်တဲ့နောက်ဆုံးအချိန်မှာဒီဖျားတရားတန်အောင်ကြည်ညိုတဲ့စိတ်နဲ့တည်သွားတယ်နက်ပြီရောက်တာပဲတိလောက်လို့ပြောရင်တော့မပြည့်စုံဒါပေမဲ့ပါတော့စိတ်ထားတက်တော့ဟုတ်ပြီလားအဲ့ကြတော့တိလဝိနည်းဝိနည်းတစ်ခုတည်းနဲ့ပြောလို့မရအောင်ဝိနည်းတိလအရေးကြီးတယ်အဲ့ဒါတစ်ခုတည်းနဲ့တော့မရအောင်နော်စိတ်လဲထားတတ်ဖို့လိုသေးတယ်နော်အားလေးစီသူတော်ကောင်းလေးစီသူရောက်မှာဆိုတာကြီးလည်းရှိတယ်လေးစီသူတော်ကောင်းလည်းရှိတယ်လေးစီသူရောက်မှာလည်းရှိအားလေးစီတိုင်းလည်းသူရောက်မှာပေါ့အားလေးစီသူတော်ကောင်းတွေလည်းရှိတယ်ဗျအဲ့ဒါဘာရရပဲဖြစ်ဖြစ်အဲ့လိုတတမတ်တဲ့နဲ့ဆွဲပြီးကိုလိုဟာဆွဲပြီးတော့ကိုယ့်ဘက်ကိုကြည့်ပြီးစွပ်ပြောလို့မရအောင်စွပ်ပြောလို့မရအောင်တဘာဝယုတ်တိတစ်ခုတည်းနဲ့လည်းမရအောင်အာဂမယုတ်တိတစ်ခုတည်းနဲ့လည်းမရအောင်ဘုရားဟောနဲ့အညီလက်တွေ့တဘာဝကြကြတွေပါဟိုဘက်ဒီဘက်ရှုထောင့်မျိုးစုံကနေတုံးသက်ပြီးတော့ပြောဖို့အရေးကြီးပါတယ်အကြောတော့ဝိနည်းတိလာတွေမလိုအပ်ဘူးလားဆိုတော့လည်းမဟုတ်ဘူးလိုအပ်တယ်နော်အဲဒါဘုန်းကြီးပြောပြဟိုဘက်ဒီဘက်ပြောပြတာနော်တချို့ကတိလာပိုင်းမှာဒီလိုမျိုးဒီအဲ့လိုတရဏဥပဒကကြီးကကျွလုံမိပေမဲ့စိတ်ထားတက်သွားတော့တေကန်ကြီးစိတ်ထားတက်တော့ရန်နာတုံးမောကကြီးညိုတဲ့စိတ်နဲ့တည်တော့နှက်ပြီးရောက်သွားတယ်နော်တချို့ကကြတော့တိလာလုံနဲ့စိတ်မထားတဲ့ငရေကြမှာပဲအပေကြမှာပဲဟုတ်ပြီလားတိလာလေးလုံစိတ်လဲထားတဲ့ရင်တော့ပိုကောင်းတာပေါ့ဟုတ်ပြီနော်အော်ရန်တော်တပါးဆိုတိလာရန်လုံတာပဲတိလာရန်လုံတာပဲနော်လှေလေးနဲ့ခီးသွားတော့ပိန့်ရွက်လေးကိုလှမ်းဆွဲပြီးလိုက်တာအဲ့ပိန့်ရွက်လေးပြတ်ကျသွားတော့ငါတော့အာဘဲတင်ပြီဆိုရဲစိတ်နဲ့နော်အဲ့စိတ်နဲ့တည်တော့စိတ်မထားတဲ့လို့အမှန်အဲ့ဒီအာဘဲကြောင့်တည်တာမဟုတ်ဘူးအဲ့ sorry အဲ့အာဘဲကြောင့်အပေကြတာမဟုတ်ဘူးငါတော့အာဘက်တည်ပါပြီဒီအာဘက်ကြီးကငါတော့ဒုက္ခပဲဆိုအဲ့ဒီကိုကိုစာကြီးနဲ့တည်တော့အပယ်ကြအောင်ဝင်းနီးထိုတဲ့ဘုန်းကြီးပဲစိတ်မထားတဲ့တော့နော်ဝင်းနီးထိုတာထိုးစိတ်မထားတဲ့အပယ်ကြလိမ့်မယ်ဟုတ်ပြီလားဝင်းနီးလဲထိုစိတ်လဲထားတဲ့နော်အတိုင်းထက်လုံပေါ့ဗျလစ်စီသူတော်ကောင်းပေါ့တချို့ကလစ်စီတယုံမာတွေရှိတချို့ကဝင်းနီးပိုင်းဆိုင်ရာမှာလိုအပ်ချက်လေးတွေရှိပေမဲ့စိတ်ကောင်းနှလုံးကောင်းရှိတဲ့သူတွေရှိရဲ့အားလစ်စီသူတော်ကောင်းတွေလည်းရှိပါတယ်အားလစ်စီတယုံမာတွေလည်းရှိတယ်ဒါကြီးပြောရင်လည်းအရင်ကျေပြန့်သွားလိမ့်မယ်လိုအပ်ချက်ကြီးချာနော်အဲဒါစိတ်ထားတတ်ဖို့ဟာပိုအရေးကြီးတယ်ဝိနည်းလည်းအရေးကြီးတယ်တိလလည်းအရေးကြီးတယ်နော်အဲကြတော့ဘုံဘုံကပြည့်စုံအောင်ဖြေချပေးတယ်ဗျာဒီမိကွန်းဒီအဖြေနဲ့ပတ်သက်ပြီးတော့အားလုံးဒီကဓမ္မတွေနားလည်မယ်လို့ယုံကြည်တယ်မျှော်လင့်တယ်နားမလည်မရှင်းတာရှိဘုန်းကြီးပြန်မေးလျှောက်အခုဘုန်းကြီးဖြေတဲ့အဖြေအရင်အရေးကြီးပါတယ်အခုခေတ်မှာနော်တော်တော်များများကိုလိုအားတွေဆွဲပြီးပြောနေဟောနေကြတော့လူတွေနားလည်မှုတွေလွဲကုန်မှာဆိုလို့ပါနော်ဝိနည်းတိလာတွေအရေးကြီးတယ်စိတ်ထားတတ်ဖို့ကလည်းပိုအရေးကြီးတယ်ဒီနှစ်ခုကဟိုဘက်ဒီဘက်ညှို့ရမယ်တစ်ဖက်တည်းကိုဖိပြီးမပြောရဘူးဟာစိတ်ထားတတ်ဖို့ကပိုအရေးကြီးရဲ့ဝိနည်းမလိုဘူးလို့ပြောရင်လည်းဒါအဆုံးထွက်သွားပါလိမ့်မယ်နှစ်ခုလုံးလိုအပ်တယ်ဟုတ်ပြီဗျာဒီလောက်စီပြည့်စုံတော့ပါပြီနော်ကဲနားတော့မှထင်တယ်နော်အဲမေးကုန်းကလည်းမေးခွန်းတွေကလည်းရရောက်လာတယ်ဗျာနော်အေးအဲ့ဒါမေးခွန်းတွေကရရောက်လာဘယ်လောက်ရှိသွားမြန်မာပြည်10နိုင်လောက်ထိုးပြီတင်နော်မြန်မာပြည်မှာ10နိုင်ထိုးပြီပြောက်သွားပြီလေပေါ့ပေါ့ဒီမှာကြည်နေတာကဲတရားနာတဲ့သူတွေအိမ်ငိုက်နေကြပြီလားဟောတဲ့ဘုန်းကြီးကတော့ချွေးတွေလဲထွက်လို့မောတိုင်းပြီနော်တရားနာတဲ့သူတွေကဲအဲ့ဒါမေကုန်းတစ်ခုနှစ်ခုပဲဖြစ်ပြီတရားသိမ့်လိုက်တော့မေကုန်းကြီးရောက်ရောက်လာတယ်အခုနော်ဝဲပေါ့ပေါ့အခုဖြည့်ပေးပါဦးမယ်ဗျာဟာတဲ့တစ်ခုနှစ်ခုလေးဖြည့်ပြီးသိမ့်မယ်နော်ဘာလို့လဲဆိုတော့စောစောပြောလို့အရင်ဘက်ကလည်းတိတ်ရက်ပဲဟောဖြစ်တယ်ဒီတစ်ဘက်လည်းတိတ်ရက်ပဲဟောဖြစ်တယ်လို့ဖြစ်သွားတော့ဘဘအကျွေးတင်နေပြောရပါဘောเนาะဒီကဓမ္မတွေသိစေချင်တော့ကဲမေတ္တာနဲ့ဖြည့်ပြပေးပါမယ်ဒီမှာတော့ဗာမေးကုန်းလေ
ဆရာဗျာမေကောမေးချောက်ခဲ့ပြီတော်မူပါဗျာဗျာတပည့်တော်တရားထိုင်အာထုတ်ရင်တစ်ချိန်ကပြုတ်ဘူးတဲ့ကုသိုလ်တွေပြန်သွေးရင်အယုံပြုတ်လို့ရပါသလားဗျာဆရာဗျာကျမ်းမာပါစေဗျာသာသနာ့ကျိုးဒီထဲမှာကတိုးပွနိုင်ပါစေဗျာဟုတ်ပြီတေချာနားထောင်တော့မေကုံးလေးတွေအတာမန်လေးဆိုမြေပုံမှန်ပြည့်စုံအောင်ဖြည့်ပေးမှာတရားထိုင်နေတဲ့ကိုပြုတ်ခဲ့ဘူးတဲ့ကုသိုလ်တွေကိုအယုံပြုတ်လို့ရပါသလားရေပေါ်အပြည့်တခြားဖုန်းကြီးတွေကိုမေးရင်တော့မရဘူးဖြစ်မှာပဲတချို့ကလည်းရတယ်ဖြစ်မှာပဲဖုန်းပေါ်ကတော့အဲ့ဒါလို့မဖြစ်ဘူးရတယ်လည်းမဖြစ်ဘူးမရဘူးလည်းမဖြစ်ဘူးဖုန်းပေါ်တော့အသေးစိတ်လေးဖြည့်ပေးမယ်အချိန်လေးဆိုတာရှိတယ်ပေါ့ပုံမှန်ကိုကတရားမှတ်နေတယ်အာနာပါနစသည်ဖြင့်ကိုတခုခုကိုအာထုတ်ကိုအာထုတ်နေတဲ့အဲ့ဒီကမ္မဋ္ဌာန်းတခုနဲ့အာထုတ်ကြိုးစားနေတဲ့အချိန်မှာဆိုရင်တွန်းတဲ့သူတို့အတတ်နဲ့ဆိုတရားအာထုတ်တာဖြစ်တဲ့အတွက်တရားပဲအာထုတ်ပါတရားဝယ်စွဲကောင်းကောင်းနဲ့စူးစမ်းအထုတ်စိတ်တည်ဆိုတာတရားဆိုတာအရန်ကိုခက်ပါတယ်ကြည်နေတာအပေါ်ရန်လေးကြည်လွယ်တယ်ထင်တာစိတ်ကိုထိန်းရတာစိတ်ဆိုတာထိန်းရအရန်ခက်တယ်မမြင်ရတဲ့အရာဖမ်းရအရန်ခက်တယ်ဒီစိတ်ကိုပဲတည်နေတဲ့တည်နေအောင်စူးစမ်းပါချိန်ဖန်များစွာစူးစမ်းပါဘာဝိတာဘူလီကတာနည်းနဲ့စူးစမ်းအထုတ်ရဒီလိုစူးစမ်းအထုတ်နေရင်းနဲ့ယောဂီကဒီလိုကြိုးစားထုတ်နေနေဥပမာပေါ့နော်အရန်ကိုပင်ပန်းလာတာတို့အိမ်ငိုက်လာတာတို့ဘလို့မောက်မက်လို့မရတော့တဲ့အခြေအနေဆိုတာရှိတယ်အခက်ခဲတော့ရှိမှာပဲအဆောင်အထုတ်ကစားတော့ဘလို့မအဆင်မပြေဘူးမက်နေမက်နေနဲ့တာမန်အဆင်မပြေတာဆိုရင်လည်းဆက်တာကြိုးစားဘလို့မောက်ညီမျိုးစုံနဲ့မက်လို့ကိုမရတော့ဘူးဆိုရင်တော့နောက်ဆုံးစင်ရောက်လာပြီဆိုရင်တော့စမမက်ပဲနဲ့အဲ့လိုမျိုးဖြစ်လာပြီဆိုရင်ရက်လိုက်ခဏလေးကိုပြုခဲ့တဲ့ကုသိုလ်တွေကိုအခုလိုချိန်မှာအယုံပြုဒါမှမဟုတ်ဂုဏ်တော်ပွားရင်ပွားမေတ္တာပို့ရင်ပို့စာကအနုတ္တိကိုပြုခဲ့တဲ့ကုသိုလ်ကိုပြန်လည်နှလုံးသွင်းဆင်ခြင်ခြင်းဆိုတာဘုရားကအနုတ္တိ10ပါးမှာပါတယ်စာကအနုတ္တိဘုရားအနုတ္တိလည်းပွားမေတ္တာလည်းပို့လိုက်ကိုပြုခဲ့တဲ့ကုသိုလ်လေးလည်းအာရုံပြုလိုက်စိတ်လေးကိုပြန်ပြောင်းလိုက်စိတ်လေးကြည်သွားပဲပြီးမှဒီတရားကိုပြန်အားထုတ်လိုက်ရင်ဒီသဝိပဒနာကိုပြန်မှတ်လိုက်ရင်ပြန်စင်ပြေသွားရောကမ္မထံအောင်ပြောင်းပြလိုက်တာစာအားထုတ်ထုတ်ခြင်းမှတ်လိုက်ဟိုကိုပြုခဲ့တဲ့ကုသိုလ်လေးအာရုံပြုလိုက်ပါလိုက်ဆိုရင်တော့အဆင်မပြေဘူးအချိန်နဲ့ချိန်ကာဖို့မတူပြီးပြောင်းလဲပြီးမှတ်တယ်ဟုတ်ပြီလားယောဂီဒီကိုပြုခဲ့တဲ့ကုသိုလ်စာအထုတ်ကစားမှဖုံးဖုံးကအာရုံပြုတ်ဖို့မခိုင်ဘူးဘာလို့လဲကိုပြုခဲ့တဲ့ကုသိုလ်ကတရားအမထုတ်တဲ့အချိန်တွိုင်းလိုင်းနဲ့စဉ်းစားလို့ရတယ်တရားမှတ်တာကြတော့တွိုင်းလိုင်းမှတ်လို့ရတယ်ဆိုပြီးမှမလွယ်ဘူးတီးတန့်အထုတ်တဲ့အချိန်မှာတီးတန့်တရားကို only one ပဲအထုတ်စေခြင်းနဲ့ဒါမှတရားပို့တိုးတတ်မှာဘလို့မှမရတော့ဆိုတဲ့နောက်ဆုံးအဆင့်ကြမှာဘုန်းကြီးပြောသလိုဂုဏ်တော်လေးပွားလဲမေတ္တာလေးပို့လဲကိုပြုခဲ့တဲ့ကုသိုလ်လေးစဉ်းကျင်တဲ့တရားလေးမှတ်လိုက်သွားဒါပေမဲ့တရားတစ်ခုတည်းဒါဝိပဿနာတစ်ခုတည်းကိုပဲဇွဲကောင်းကောင်းနဲ့စူးစမ်းပြီးမှတ်ရင်တော့ပိုကောင်းတယ်မရမှတာလေတွဲမှတ်ရတယ်နော်တွဲမှတ်လို့မရဘူးလို့ပြောရင်အဲ့ဒါလွဲတယ်မှတ်လို့ကတော့ရတယ်ဒါပေမဲ့တရားတိုးတက်ဖို့အတွက်အချိန်လေးပေါ်မူတည်ဖို့ဘုံကဟောပြီးတာရတယ်လို့လည်းဘုန်းကြီးကတရားမဖြစ်ဘူးမရဘူးလို့လည်းမဖြစ်ဘူးဘာကြောင့်ဆိုတော့ပြောပြတာနော်ကိုကတရားထုတ်တယ်ဆိုမှတော့တရားထုတ်ရကျင်တာဖြစ်တယ်ကုသိုလ်ရကျင်တာမဟုတ်ကုသိုလ်တဲ့ level မြင့်တော့အသိဉာဏ်ပညာရကျင်တာဆိုရင်နော်အသိဉာဏ်ပညာရကြအောင်မှအထုတ်ကုသိုလ်အာရုံမပြုတ်နဲ့မလို့မကောင်းတော့ဘူးဆိုရင်တော့ဒီကုသိုလ်လေးပြန်အာယုံပြုတယ်စိတ်ကိုတောင်းတမြောက်တွေတွေးမြဲစားကုသိုလ်လေးအာယုံပြုဂုဏ်တော်လေးပွားအာယုံလေးပြောင်းပြလိုက်ရင်ပြန်အစဉ်ပြေသွားတတ်တယ်ဟုတ်ပြီနော်ဒီလောက်ပဲနောက်မှအကျယ်ပြေတော့မယ်ဒီလောက်လောက်တော်တော်ပြေဆုံးပါပြီနော်ဘုံဖြေပြေးတာလေကဲဒီမှာမိကောဆာတော်ဗျာမိကောမိချောင်းပဲပြပါဗျာတောတော်ပဲပုဂ္ဂိုလ်ဒီမိမိရရှိပြီးတာဖုန်ညာကိုပြန်လဲဝင်စားလို့ပါကမိတို့လေ့ကျင့်ရပါမည်လေဗျာအသေးစိတ်ဟောကြားပေးတော်မူပါဗျာထို့သူဒီဖလားတမပဲဝင်စားမစားကိုမိမိပါတာထင်ထင်ရှားရှားသိရှိနိုင်ပါသလားဗျာဆာတော်ဗျာခန္ဓာဝန်ကောင်းစွာဆောင်ရွက်နိုင်ပါစေဗျာတဲ့နော်ဖလားတမပဲတောတော်မှန်တည်ပြီးတဲ့သူကဖလားတမပဲဘယ်လိုဝင်စားမလဲအသေးစိတ်ဟောပြပါလားအသေးစိတ်တော့မလွယ်ဘူးယောဂီဒါလေးတော့သိခံပေးနော်ဘာလို့လဲဘဘုံတို့အမေးပြေခံတာမှာဆိုတော့လေအချိန်မလုံလောက်လို့ပါဘုံကအကြမ်းမြင့်မဲ့ပြင်မယ်တောတော်မှန်တကယ်တည်ဖို့တော့လိုတာပေါ့နော်အခုခေတ်လိုတောတော်မှန်အတုတွေအင်နေနဲ့တော့မရဘူးအခုခေတ်ကတောတော်မှန်အတုတွေဒါကြီးကဘုန်းကြီးကမပြောချင်ဘူးဒါပေမဲ့သူများမကောင်းကြောင်းတွေအားနည်းချက်တွေပြောနေတယ်လို့လည်းမယူဆစေချင်ဘူးယောဂီတွေလွဲမှာမှားမှာဆိုလို့မပြောချင်ပေမဲ့ထောက်ပြတာဘဘုံတို့မပြောရင်ဘုရားအမုန်းခံပြီးပြောမှလေအမုန်းခံပြီးပြောမဲ့သူကအရန်ရှားပါလေအခုခေတ်မှာဘုန်းတော်ကအမုန်းခံပြီးတော့ပြောပေးနေတာတရားဓမ္မတွေအကျိုးအတွက်နော်အဲ့တော့တောတော်ပန်အတုတွေအရန်များတဲ့အတွက်တတိထားဖို့ဘုန်းတော်ကဆုံးမတယ်ဘုရားကတိုက်ခိုက်လို့စိတ်နဲ့ပြောတာမဟုတ်ဘူးသူတို့ကမကောင်းကြောင်းပြောတယ်ဆိုတာစိတ်ထဲနင်းကြတဲ့သူတွေရဲ့လုပ်ရပဲဘုန်းတော်ကတော့ဘာမှမလုပ်နော်ဒါသူတို့ကမကောင်းကြောင်းမပြောဘူးဒါပေမဲ့သူတို့ကအားနေချက်ကတော့ကိုကတင်ငန်းစာယူဖို့တော့ဘုန်းတော်ကပြောမယ်ဒါဘုန်းရဲ့လက်သုံးဆောင်ဖို့ပဲနော်
တို့ဘာရအားနဲ့ကြရအခုတော့တင်ငန်းစာအဲ့ဒီတော့ဘုန်းကဝေဖန်ထောက်ပြပေးတဲ့အနေနဲ့ပြောတယ်အပြစ်ပြောပြီးတော့အခုတော့ယူနေတဲ့ထဲမှာတော့မပါဘူးအဲ့ပုံကောင်ကလည်းပဲနေတယ်အဲ့ထဲမှာလည်းယောဂီတို့လည်းမပါစင်းနဲ့အဲ့ကြတော့အခုပြောမှာကတကယ်ဖလားတမှာပဲအစ်စ်တော့ဒီတောတာပဲအစ်စ်တော့ဖြစ်ဖို့တော့လိုတယ်အတုနဲ့တော့ဘလို့ဝင်စားဝင်စားမရအောင်တကယ်တောတာပဲအစ်စ်တည်သားပြီဆိုရင်တော့တကယ်မတ်ဖို့မညံဖို့ညာတကယ်ရတာပြီတောတာပတ်တိမဲတောတာပတ်တိပေါ်တကယ်ရပြီဆိုရင်တော့ဖလားတမှာပဲဘလို့ဝင်စားမလဲဆိုတော့သူကအဓိကတော့ဒါစလွယ်ပြောတော့ဒါဝတိဘောပေါ့ဒါဖုံးမအချင်းချုပ်ပဲပြောမှာနော်ဝတိဘောနိုင်ရမယ်ပေါ့ထပ်ပြောရင်တော့စတန်ပိုင်ဖြစ်နေမှာဆက်ဆိုတာဘုန်းကြီးတို့ဥပမာကားရည်ဆိုရင်လောကစတန်ပိုင်ဖြစ်နေတယ်တကယ်ဟောဖုန်းတို့ဖုန်းနေဆိုရင်စတန်ပိုင်ဖြစ်နေတယ်ဘုန်းတို့လက်တော့တွေမှာစတန်ပိုင်ဖြစ်နေအချိန်မီးတုံးလို့ရတယ်ပါဝါအော့ထားပြီးဆိုရင်တော့အာဖွင့်ရင်ဒါဝင်းလို့တက်တာအောင်အားသေးတယ်ဖုန်းလည်းလောကပါဝါပြီးပိတ်ထားရင်နည်းနည်းလေးတော့စောင့်အားသေးတယ်လေຢາຍີດີດ້ານນີ້ເບື້ອຍສໍຍນໍພົ້ງຫຼາຍແລະມີແມ່ກောက်ຕົ້ມແມ່ອ່ເລືອດທີ່ກູຕົ້ມຢູ່ຫຍາຈີ້ຖ້າຍນໍປိတ်ຖ້າແດ່ສໍແມ່ອະປີ້ປိတ်ຖ້າຫມໍສະແຕມໄມນີ້ເນາະອ່ໄຊມີຕົ້ມລົງຢາສະແຕມໄມເລົ່າຖ້າອັນລະພຸດນະຄຸຄິດລົງນ້າເລ່ນອອງປ ્યો ປຍາລະສາລົງປ ્યો ດໍວະຕີບໍຫນາຍແນ່ເດສໍຈ້ວງຈິນຫຍາດີເບຍຢາແບບມະສໍຕໍຕະບັນຕີແດດູວ່າແລະພະລັດທະມາບັກກໍတော်တော်နဲ့မဝင်စားဘူးပြစ်ထားလိုက်တယ်တော်တော်နှစ်ပေါင်းများစွာအကြာမှာတစ်ခါတလေဝင်စားရဲဆိုရင်သူ့အနေနဲ့တော့ခက်ခဲနေမှာပေါ့နော်နည်းနည်းတော့ခက်တယ်ပေါ့တအားကြီးတော့မဟုတ်ပါဘူးတကယ်တရားသူရတာတာဖြစ်တဲ့အတွက်တအားကြီးတော့မခက်ဘူးနည်းနည်းတော့ခက်တယ်ဘာပဲဖြစ်ဖြစ်ကိုရတာတဲ့တရားအမြဲတည်းအာရုံပြုနေရင်တော့ဖလားတမဲဝင်စားတာမြန်တယ်ပို့ပြီးတော့နော်အချိန်တိုင်းဝင်စားနေတယ်ဆိုရင်ပို့ကျွမ်းကျင်သွားတယ်ဆိုရင်ဒါဝတိဝါနိုင်တယ်လို့ခေါ်တယ်အဲ့ဆိုရင်တော့ကိုယ်စိတ်ကိုလမ်းကြောင်းကိုအမြဲတည်းကျွမ်းကျင်နေဆိုရင်တော့ဟောအမ9မိနစ်ရ9မိနစ်ဖလားတမှာပဲဝင်စားလို့ရတယ်7မိနစ်ရ7မိနစ်ဝင်စားလို့ရတယ်အလေးချင်အားနည်းတဲ့သူကကြတော့7မိနစ်15မိနစ်တနားကြီးဝင်စားဖို့တော့မှသူ့မှာအများကြီးအားထုတ်ရတာရှိတယ်ပေါ့နော်ဖလားတမှာပဲဝင်စားဖို့ကတော့ကိုကပြန်အရင်ဆုံးတော့အတိတ်တန်ရတယ်ငါရရှိထားတယ်ဒါဥပမာတောတာပဲဆိုလဲတောတာပဲဖလားတမှာပဲပေါ့နော်ဒီဖလားတမှာပဲကိုဝင်စားမယ်ဖို့ဝင်စားပါမယ်ဆိုပြီးအတိတ်တန်ပြီးတော့ကိုအားထုတ်နေစေကမ္မထမ်းတိုင်းပဲအားထုတ်ပါဒါပဲကိုအဲ့လိုအားထုတ်နေနေပဲဒါဘုံကအကြမ်းမင်းပဲပြောမှရမှာဒါကအသေးစိတ်ပြောရင်တော့ပိုကောင်းတယ်ဒါပေမဲ့အချိန်မလုံလောက်တော့ဘူးဒါလေးသီးခံပေးနော်ဒါနောက်အကြောင်းညွှန်းမှပဲဘုံကအသေးစိတ်ပြောပြီးတော့မယ်ဒီအားထုတ်ပြီးတော့အရင်ဆုံးတော့အသေးတန်းတာပဲကိုရတဲ့ map ကိုကိုရတကယ်တရားသူရတာလားဆိုရင်ကိုကိုလည်းသိပါတယ်သူများပြောမှမဟုတ်ဘူးနော်ဒါပေမဲ့ကိုကိုသိတယ်ဆိုတာတချို့ကမရသေးဘဲနဲ့ရတယ်လို့အထင်နဲ့သိနေတာလည်းရှိတယ်ဘုံကတကယ်အရှိသိကိုပြောတာတကယ်ရှိထားတာကိုသိတဲ့သူကတော့သူကအရင်အဓိကတော့ဒိဋ္ဌံချင်းပဲငါဒီဖျားတူပြီးတော့ဒီဒါဖလားတမဘက်ကိုဝင်စားပါမယ်ဘုရားတို့ဒိဋ္ဌံပြီးတော့ကိုတရားအကိုအာထုတ်စေကမ္မထာန်တာဆက်အာထုတ်အဲကိုအာထုတ်စေကမ္မထာန်ကိုတောတပံဖြစ်အောင်အာထုတ်ခဲ့တော့ဟာအဋ္ဌကမ္မထာန်နေအာထုတ်အမှဉာဏ်စင်းနေတဖြည်းဖြည်းပြန်ရင့်တန်လာပြီးတော့ဟောတော့တောတပံတည်တဲ့သူတွေကကြတော့လေတောင်မဲ့လူတရားစားတော့ဘုန်းတို့နမတူပါပရိစိဏဉာဏ်စရတယ်တောတပံတည်ပြီးသားသူကကြတော့သူကကြတော့ဟောအထက်မဲ့ဖို့တွေရကြင်နေဆိုရင်လေตัวดีเตียเอาไปอัธวาดาเวดาใบแม้ตัวนำมาดูว่าปริศนาญาณไม่ซ่าတော့ตัวตอดตําตีทาบีဖြစ်တဲ့အတွက်ဥတေယပြညာဏ်นี่ซ่าတယ်ပေါ့เนาะသူ့ရဲ့အစင်อ่ะအကြောတော့ဒီလိုမျိုးတရားတွေအာထုတ်နေနေပဲဒီဖလတ်တမဘက်တွေကိုရောက်သွားတာကိုကတော့ဒီကတော့တတိတမကြီးကောင်းကောင်းနဲ့များများဒိလေးလေးနက်နက်ဒိဋ္ဌံပြီးအာထုတ်ရင်ဖလတ်တမဘက်ရောက်သွားလိမ့်မယ်ဒါခဏခဏဝင်စားမယ်ဆိုရင်ကျွမ်းကျင်သွားလိမ့်မယ်နောက်ဆုံးအချိန်မီးအလိုရှိသူလိုဝင်စားနိုင်သွားဝတိပေါ်နိုင်သွားလိမ့်မယ်ပေါ့နော်အဲ့လိုမျိုးအဲ့လိုလေးတော့ရှိတယ်ပေါ့ဘုမဒီလောက်ပဲဖြည့်ပြီးတော့မယ်နော်တကယ်ရပြီဆိုရင်တော့အဲ့လောက်ကြီးမခတ်ပါဘူးကိုရရတဲ့အရာကိုပြန်အာယုံပြုတာပဲလေကိုမရရတဲ့အရာအာယုံပြုရင်တော့လေတဲ့တိုင်ရင်ဆောက်တယ်လို့ခက်ခဲမှာပေါ့တကယ်ရရတဲ့သူတွေကတော့နည်းနည်းသေးခက်တာပဲရှိမယ်ဒါပေမဲ့ကတည်းကဟာဒါပေမဲ့လေးကျင့်မှများရင်ရသွားတာပဲနော်နောက်အကြောင်းညွှန်ညွှန်ရင်တော့ဖုံးဖုံးဖြည့်ပြီးမယ်ဒီလောက်လေးနဲ့တော့ကျင့်နေပြီနော်ဆရာပြမေကောမေချောင်းရဲ့ပြုပါဗျဝိဇာဇောတိတပတိယမမင်းတို့ဒီမိတိဘုံများတွင်ပါပါသည်နီအဘယ်သို့သောကုသိုလ်အကုသိုလ်တို့ကြောင့်ထိုသူဘဝဖြစ်ရပါသည်နီအဘယ်ဘုံမန္တန်ရှိပါသည်နီမိတိအရဲ့၌နေထိုင်ပါသည်နီမိတိတက်တန်ရှိပါသည်နီမိတိအလုတ်လောက်ကင်ပါသည်နီဆရာပြခန္ဓာဝကောင်းစွာဆောင်ရွက်နိုင်ပါစေဗျာလေကဲဒီမေကောတော့အလုတ်တဏီမေကောပဲဗျာနော်တဏီမေကောပဲဒါ final မေကောပဲပြောလိုက်တော့မယ်နော်နောက်ထပ်မေကောနေရောက်ခဲ့တယ်ဆိုရင်လည်းဖဖို့နောက်မှပဲဖြစ်ပြီးတော့မှတိခံပေးပါနော်ဖဖို့ဖဖို့ကမောပေမဲ့ဗျာတကယ်အခုဖဖို့အရန်မောတယ်နော်ဒါပေမဲ့ပို့လင်းလင်းပြောရရင်ဖဖို့ဆက်ဟောနိုင်သေးတယ်မောပေမဲ့ဒါပေမဲ့တန်ဖိုးမတိဘူးဖြစ်သွားလိမ့်မယ်ယောဂီတွေကပေါ့သွားဟုန်သွားလိမ့်မယ်အဲ့ဒီအတွက်
毛病没，得要金牛雷炸的奶奶，票金牛的奶奶，要给到第三天的时候呢，晒好没所以，阿有比些到比好路，也得白的，都比买来么好多，把路来做，但不包多嘛，收入吧。啊，苦了嘛，婆婆婆没说，他等哪一道比好了没路，一路比好你了呗，苦恼白说，以前呢我别到不喏，但因为苦第二波的比较大的，没多少路，婆婆皮皮了喏，给他了，啥装没工。为啥说就特别低价嘛？没呢，喏，咋了？白跑哪里来的？喏，为啥的说就这样了？不，你喏，他叫俺的绿宝的，我把他好了没？他阿爹做的，阿先做的事业，他嘞，喏，阿爹在表演喏，没有钱呀，加多少没？嗯，不，你喏，为啥呢？说就啊，快表嘛样嘛？为啥说就啊，叫着哦，好了没？他爹比嘛？撇多嘞多呢，对多先多些，多多了也不好比那，但是都买了碰到的呗，对了表了也嘞，但是都买了碰到的。啊，就啊，哎呀，阿里的为啥来这来呢？呢，那比要的，那撇比嘛的，为啥来这他来这都的来细节不喏？啊，叫做婆婆的老板，他现在婆婆撇的嘛了，八铺呗，他婆婆他看撇铺也没撇的嘛哩。哎嘛，别拿钱都不搞那不喏，但没没撇的买了，下克的所以嘞。他包了喏，哎，苦着，江边没皮到没？为啥着急的？第一，解放那边呢多了，好了，十多马里崩塌的皮皮，但十多马里崩塌的是哪个？但十多马里那边桥头嘛，街边走呢，阿苗米阿苗子嘛，十多马里崩没？阿阳街边弄嘞，喏，阿拉没有去，阿阳街边弄嘞，但十多马里崩完哩。哎，叫做为啥着急的呀？哦，他十多毛的安徽的皮带包，喏，老王十多毛的那拉走嘞，那都毛不？哎，他他都叫来，他十多毛的那来洗的，那为啥不？喏，啊，就话叫来，第一，卢宝王那边对对先对的呢，他十多毛的安徽皮带了不？喏，他为啥着急的呀？爸妈你来到吉邦那边了，不用弄他，因为我那到那脑袋急哎。那个妈那那么难过不？喏，地温姐嘛你嘞，但是嘛我那嘛你嘞，路路大门路的腰包你嘞，你也嘛你嘞。啊，过去冬天冬天先买拉不？啊，过打多的梯子你嘛多了，啊，冬冬你嘞先买拉了，冇好，哎，先买拉个路的啊，高比油大嘞，啊，路时间难买呗。喏，大概木有先买拉，叫做为啥说这些地段你嘞，你也就是，起码我那呢，大门路的没有难过不？喏，不然的，起码我那。不能我的脑袋也爱，那我的也爱路来过，啥别买了，那我的也爱不，爱别那嘛嘛，那那不难过多不？喏，哎呀，爱就嘛，那那不难过多，俺们比比北京庙，俺们比那啥，学比来多比哟，哪里不里来么来呢？大概起码我那嘛了，是不？嘛，那那不难过多嘛，别自家不担心别的事的，比如爱拿文件嘛嘞，为啥说的特别对的？进来接商家的，都是低端的嘞，你呀，那单笔龙标就骗你了，然后先别拉说是的，可把一些些个嘛是的，为啥说的的？哎，你嘛收回家的，单面家的，收回的楼家的，都是的，都是楼的是的，不，喏，都是也谁的破坏了的，都是单单的不不为谁啊，都是算的不不为鸡毛啊，都是来都是楼是吧？该得老白皮啊！哎，什么没呀？叫着他，都啊叫着，都来他十多毛的碰他呗。什么没呀？什么没呀？十多毛的碰他什么？都啊，那不露的吧？都啊哩，那不露呗？那不露别的，皮皮哦，都也丢给了古多人，古多来西多了，阿古多把西这段那不露，那被打露皮的，阿露皮多都啊，就眼皮嘛多啊你呀，那阿露皮，眼皮嘛加嘛看皮嘛，眼皮嘛多啊勇敢的，第二度记录没有骗你，你碰到啊都啊叫奥巴马表演，不说送片的个，没有这边就是嘛，好办的。哦，奥巴马不知道忙多少，哎，那在对他的，哎呀，威力狂飙的那样的哦，他瞧的，他们也不看下来，所以他叫着挨路买那边搬家家，啊，说搬家家木路，他瞧第二度季节，他瞧云南的不看，他瞧叫着，他别路路不看那的是，双片的哦嘞，啊，后来路没有呗，底下嘛没啊，叫着都啊，阿古多嘞，楼开的多，古多嘞，细的，都没阿古多嘞，楼开的多，都啊，而且挨边嘛，都啊比熊太那样的。那多少了？啊，被打几只？龙啊，我打阿白凤打阿白，被打了多少了？我多少？那女的，但是他妈的女的，那被打那不露不？得露皮的，那不露的呀嘞？但是他妈的女的，那，都罗也得等啊，不老实嘞，是不？都罗也得等啊，假如朋友，为啥着急的？假如
တို့မှာတတ်မှတ်ထားတယ်ဘုန်းကြီးတို့ကစွတ်စွတ်မာရဲနဲ့ပုံမှာဘုန်းကြီးဆိုတော့ပြောတယ်လို့အကျယ်ပြန့်ဆိုမယ်သူကတတ်တန်အတိကျမရှိဘူးမရှိဘူးဆိုတာကဟုတ်လို့စွတ်စွတ်မာရဲနဲ့ပြီတီးတန့်ဆိုရင်တော့နော်စွတ်စွတ်မာရဲဘုန်းဘုန်းပြောတာကသူ့ရဲ့သူဒါအကျုံးဝင်တာတွေကိုပြောပြတာသူ့ရဲ့ဒါစွတ်စွတ်မာရဲနဲ့ပြီတီးတန့်ကတော့အားလုံးတည်ပြီးသားသူ့ရဲ့တတ်တန်ရှိသားပြီးသားနော်လူပြည့်ရနဲ့90ဆက်သူမာရဲနဲ့ပြီမှာတရက်လူပြည့်ရနဲ့တရားအတောင်တေတာမှာတရက်ဆိုပြီးဒီလိုမျိုးတွေရှိတယ်သူတက်တန်းနဲ့သူရှိတယ်ဒါပေမဲ့ရုပ်ကစိုးနဲ့တွေဘုံမစိုးနဲ့တွေလဲဒါဆက်သူမာရဲနဲ့ပြီဒါတော့တော့ဟိုလိုဆက်သူမာရဲနဲ့အနယ်တွေပဲပေါ့ဟိုလိုမျိုးဒါဆက်သူမာရဲနဲ့ပြီမှာနေတာတော့မဟုတ်ဘူးရုပ်ကစိုးဘုံမစိုးနဲ့တွေကဒါဆက်သူမာရဲအနယ်တွေပဲဒီပုံကိုရဲတက်တန်းဆိုရင်တက်တန်းမရှိဘူးညာသူတို့ကသူတို့ကုတ္တကံရှိတဲ့၍နေခြင်းတည်း၍နေလို့ရတယ်သူတို့ကုတ္တကံကနှစ်ပေါင်းများစွာဥပမာပေါ့နှစ်ပေါင်း5သိန်းနေရမှာကံရှိ5သိန်း5သန်းဆိုရင်5သန်း5ဘီလီယံဆိုရင်5ဘီလီယံစကားကုန်ပြောရရင်အဲ့တော့ရှေ့ရှေ့တချို့ဆရာတော်ကြီးတွေဆိုရုပ်ကစိုးစုပန်နေနော်ရုပ်ကစိုးတွေကတက်တန်းအရန်ရှိတယ်သူတို့ကုတ္တကံရှိရင်ရှိတဲ့လောက်နေလို့ရတယ်ဖျားပွင့်ရင်ဖျားရှင်နိုင်ရတပင်းအောင်မှာပွင့်လာဖြစ်တဲ့အတွက်ဖျားပွင့်ရအရင်ဆုံးတည်တဲ့နှက်ကရုပ်ကစိုးပဲအဲ့တော့ဖျားပွင့်ရအရင်ဆုံးဖူးကျင်တယ်တရားနာကျင်တယ်ဆိုတော့စိတ်တွေရည်ရွယ်ချက်တွေတချို့ရှင်းဆရာတော်ကြီးရုပ်ကစိုးစုပန်တာသူတို့ကတက်တန်းအတီမရှိဘူးတက်တန်းကုတ္တရှိရင်ရှိတယ်လို့တက်တန်းရှေ့ကြီးကြီးနေနိုင်တယ်တက်တန်းဘလောက်ဆိုတာကစွတ်စွတ်မာရဲ့နှက်ပြီးတည်တဲ့ဆိုရင်တော့တက်တန်းရှိပြီမဲ့စွတ်စွတ်မာရဲ့အနယ်တွေကျတော့တက်တန်းမတည်မြဲဘူးမရှိဘူးဟိုဘုန်းကြီးတို့ဝိဇာဇောကြီးတွေကျတော့သူတို့ရအစွမ်းရှိရင်ရှိတဲ့လောက်ပဲသူတို့အစွမ်းရှိရင်ရှိတဲ့လောက်အသက်ရှည်လို့ရတချို့ကအသက်ရှည်လို့ရနှစ်တထောင်ပဲအသက်ရှည်နေတယ်နှစ်တထောင်နဲ့ရှည်အောင်သူတို့အစွမ်းကိုမဆောင်ရနိုင်ဘူးအဲကြောင့်သူတို့တွေစေဝါးတွေထပ်ပြီးဖော်ဆဲရတဲ့အင်းအိုင်ကာရမန္တရားတွေသူတို့ဝိဇာထွက်ပေါက်လမ်းစဉ်တွေလေ့ကျင့်နေရတယ်သူတို့မှလည်းသူတို့အသက်ရှည်အောင်ထပ်ပြီးလုပ်နေရသေးတယ်စူးစမ်းနေရသေးတယ်သူတို့အစွမ်းရှိရင်ရှိတဲ့လောက်တက်ရှည်တယ်ပေါ့နော်အေးဒါရဖြေးနဲ့ရှာရီတော်ခလုတ်တိုက်ကုန်ပြီနော်မေးတာကဘလို့ကုတ္တောကြောင့်ဖြစ်တယ်လဲဆိုတော့ဒါစတုမာရဲ့ဘုံသားတွေကတော့အဲဆက်သွားကြတော့သူတို့ရဲ့ကုတ္တောကံကဘလို့ကုတ္တောဆိုတာအထက်စိတ်နေစိတ်ထားကြောင်ပါပဲဒါအကုတ္တောကုတ္တောဥပမာဖုန်းကြီးတို့ကျောင်းတကာနာတပဲတထေးဆိုရင်နည်းနည်းကုတ္တောမှမလားသူစေတာစတုမာရဲ့နှက်ပြီးရောက်တာရှိတယ်လေသူကုတ္တောကြီးကြည့်ပြီးမလဲစိတ်ထားကြောင်ပဲအဓိကစိတ်ထားကြောင်ရောက်တယ်လို့ပဲဘုန်းကြီးအကြံပေးမဲ့ဖြည့်ပေးတော့မယ်အသေးစိတ်ပြင်ဒါကြီးကတရားတပုတ်တော့မရအောင်နှစ်ပုတ်လောက်ဟောမှရမယ်အဖြည့်ဖြစ်နေတယ်အရန်ကြံပြန်တယ်မေးတာလည်းအသေးစိတ်နော်အချစ်တော်တော်များများမေးရတော့လေအဲ့လိုရှိတယ်ဝိဇာဆိုတာလည်းဝိဇာကဘလို့ပုံမှန်တဏ္ဍာရှိတယ်လဲပြောရရင်တော့မြမာတွေမြမာရှိလူကြီးတွေဘိုးဘွားအောင်တို့ဘုံမင်းအောင်တို့ဆိုရင်မြမာဝိဇုံတွေဖြစ်နေမှာပေါ့ဟိုအိန္ဒိယဝိဇာတွေလည်းသူတို့အိန္ဒိယဝိဇုံဖြစ်နေမှာပေါ့စာဓုဝိဇာလည်းစာဓုပုံစံဖြစ်မှာပဲဒါကတော့ဘာပုံစံလဲဆိုတာသူတို့နှစ်တက်တဲ့သူတို့ကြိုက်တဲ့ပုံစံဖြန့်စင်းလို့ရတယ်လို့သူတို့လူဘဝတုန်းကသူတို့ဝိစားတဲ့ပုံစံအတိုင်းပဲဝိစားဘဝကြီးနေတာများတယ်ပေါ့ဒီလိုပဲမှတ်ထားဘာအလုပ်တွေလုပ်ကြင်ပါသလဲတော့ဝိစားတော့သူတို့ဆိုရလို့အင်းဝိစားဆိုအင်းအသက်တွေကျွမ်းကျင်တယ်ကျွမ်းကျင်အောင်ဆေးဝိစားဆိုလည်းဆေးအသက်တွေဂါရာမန္တန်ဝိစားဆိုလည်းမန္တန်တွေဒါသူတို့လို့သူတို့လုံမှာပေါ့နော်ဒါအဲ့လိုပေါ့ဒါဝိဇာစောကြီးတွေနှစ်တရာတော့ဘာမှလုံစားမလို့ယမမင်းတို့ကတော့ဘာမှလုံစားမလို့နော်သူတို့ရဲ့ကံအတိုင်းသူတို့ဟာယမငဲပြီမှာရုံးထိုင်နေဆိုပေမဲ့ယမမင်းကကိုအောင်ကိုဝါရဲတောက်ပါတယ်ဘုန်းတကိုကြီးမာတယ်ပေါ့နော်ယမမင်းကဒါပေမဲ့လေနေရတဲ့ပတ်ဝန်းကျင်တော့မကောင်းဘူးပေါ့နော်ဝိဇာဇောကြီးတွေကကျတော့ကုတ္တောနဲ့ဖြစ်တာမဟုတ်သူတို့ကကျတော့သူတို့ရဲ့ကျင့်စဉ်နဲ့ဖြစ်ရတာဘုန်းကြီးပြောလို့မန္တဝိဇာအင်းဝိဇာနော်စေဝိဇာအဲ့လိုမျိုးတွေပေါ့နော်သူတို့ရဲ့ကျင့်စဉ်တွေကျင့်ရတယ်သူတို့ရဲ့တက်ဆိုင်ရာကျင့်စဉ်တွေကိုကျင့်မှာဝိဇာဇောကြီးတပ္ပတိတွေဖြစ်ရတယ်ယမမယံကျတော့ကုတ္တောအကုတ္တောရောပြီးတော့တည်တဲ့အခါမှာအဲ့လိုမျိုးဒါစတုမာရိနဲ့အနွယ်နတ်ဘလူးနတ်ပိတ်တာလို့ဖြစ်ရတယ်ပေါ့နော်ဟုတ်ပြီဒီလောက်ဆိုသူတို့ပြည့်စုံသွားပြီနော်ကဲအဲ့ဒါတော့တရားနိဂုံးချုပ်အောင်မိကုန်းနေထက်ရောက်တယ်ဗျာဒါပေမဲ့ဖဖုံအရန်ရှည်သွားပြီဖဖုံကတော့ပိမန်းပိမန်းဟောပေးနိုင်တယ်သူ့ပိမန်းမဟောပေးတော့ဘူးနောက်တစ်ပတ်စနေတနင်္ဂနွေမှာစုံပါမယ်နော်ဒါယောဂီတွေဒီကံဓမ္မတွေဒါသိစေခြင်းနဲ့အတွက်ဖဖုံဖြေကြားပေးခြင်းဖြစ်တယ်ဒါမိကုန်းပိုင်ရှင်တွေကြံခဲ့တဲ့မိကုန်းပိုင်ရှင်တွေစိတ်မကောင်းမဖြစ်နဲ့
နောက်တစ်ပတ်စနေတနေ့ဦးနေ့မှာဘုန်းကြီးစ조사ပြီးရောဖြည့်ပေးပါမယ်အခုလည်းတွေ့တဲ့မြောက်မိကုန်တော့ဘုန်းကြီးဖြည့်ပေးတာပဲเนาะအဲဒီအတွက်နောက်တစ်ပတ်မှာစုံကြပါမယ်လို့ယောဂီတွေအားလုံးအဲဒီအားလုံးတော့ရရှိလို့ယောဂီတို့ဆင်ပေါင်းနေကောင်းကြမှာတက်ရှည်စွာဖြင့်မြတ်စွာဘုရားဟောကြားဆုံးမတော်မူသောဒါနတိလဘာဝနာတိလတမကြီးပြည်နာသူတော်ကောင်းတရားများတိုးပွားအောင်တရားသူတရားများများအတိမြာအထုံနိုင်ပါစေဘွားတတန်တူတူလေးမှာဘသူတွေတရားပြက်ပြက်ကိုမပြက်စေပဲနဲ့အပယ်လေးပါးမှာလွတ်မြောက်အောင်တရားသူတရားများများတည်မြာအထုံနိုင်၍သာသနာ့အကျိုးလောကအကျိုးတိုး၍ဆောင်ရွက်နိုင်ကြပါစေကုန်တည်းကကြီ၃ပါးပေးရန်သူမျိုး၅ပါးပေးမှလည်းအမြန်ဆုံးကင်းဝေးပါစေဘုန်းကြီးတို့ပြည်သားစုမြန်မာနိုင်ငံတော်ကြီးလည်းအမြန်ဆုံးငြိမ်းချမ်းပါစေစကြဝဠာအနန္တတတဝမန္တမြချမ်းသာဒုက္ခပြေဝပြီးတော့သူတော်ကောင်းတရားများအထုံ၍နိဗ္ဗာန်သို့မြတ်မောပြုနိုင်ကြပါစေကုန်တည်းတဲ့ဘုဘုံတို့အမြဝေရအောင်အလုံးတဲ့အလုံးယောဂီတွေလိုက်ဆိုအွန်လိုင်းကယောဂီတွေရောအလုံးဖရာတပည့်တော်များသည်တန္တရာမဆာ၍ယခုအချိန်ထိပြည့်လို့အာထုတ်ထားခဲ့သောဒါနတိလဘာဝနာစသောကောင်းမှုကုသိုလ်များဤအဖို့ပါကကိုတန္တရာမဆ၍ယခုအချိန်ထိတော်ဆက်ခဲ့သောမိဘဘိုးဘွားဆရာသမားဆွေမျိုးညီအစ်ကိုမောင်နှမမိတ်ဆွေပေါင်းတို့အားအမြပေးဝေးပါ၏ဖျားတပိတော်တို့ဤကိုဆောင်နဲ့အိမ်ဆောင်နဲ့ခြံဆောင်နဲ့ဝိုင်းဆောင်နဲ့တိုက်ခန်းဆောင်နဲ့ဆိုင်ဆောင်နဲ့ရကွက်ဆောင်နဲ့ရွာဆောင်နဲ့မြို့ဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့တာဒနာတော်ဆောင်နဲ့ယောဂဆုဘုံမဆုအာဂါဒဆုတရားမင်းအစိုးရမင်းယမမင်းတို့အားအမြပေဝေပါ၏နဂါကလုံးဂုံမန်ရကဝိဇာဇောကြီးတပတိမအစာပြူရင်ဗုဒ္ဓမြတ်စွာတာသနာတော်အားကြည်ညိုလေးစားကြကုန်တော်ခတ်သိမ်းတော်လူနဲ့ပြမတတဝါပေါင်းတို့အားအမြပီဝေပါ၏မဟာပုရိသကြောက်ကိုတော်ရရိတ်တာနှင့်ပတ္တသက်ဆိုင်သော၎င်းသည်မြတ်အပေါင်းအဆောင်လျှောက်ပေါင်းဆွေတော်မျိုးတော်အပေါင်းမြင်အပ်မမြင်အပ်ပုဂ္ဂိုလ်ပေါင်းတို့အားအမြပီဝေပါ၏ဖရာတပည့်တော်တို့ဤကောင်းကျိုးအားလိုလားကြကုန်သောကုညီဆောင်လျှောက်ကြကုန်သောမြင်အပ်မမြင်အပ်ပုဂ္ဂိုလ်ပေါင်းတို့အားကျေးဇူးတုံ့ပြန်သောအားဖြင့်အမြပေးဝေးပါ၏ဖရာတပည့်တော်တို့ဤဆိုးကျိုးအားလိုလားကြကုန်သောနှောက်ရှက်အန္တရာယ်ပေးကြကုန်သောမြင်အပ်မမြင်အပ်ပုဂ္ဂိုလ်ပေါင်းတို့အားလည်းရန်ကိုရန်ချင်းမတုံနှင်းပဲမေတ္တာရှိရှိ၍အမြပေဝေးပါ၏သုံးဆက်တဘုံအနန္တစကြဝဠာအနန္တတတဝါအာလုံးတို့အားအမြပေဝေးပါ၏အမြရကြ၍ကိုယ်စိတ်နှဖျားဘေးရန်ကွာကျမ်းမာကြသည်ချမ်းသာကြသည်တရားဓမ္မပြေဝါကြသည်လူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုရရှိခံစားနိုင်ကြသည်ဖြစ်ကြပါစေတော်ကုသိုလ်အမြယူတော်မူကြပါကုန်လောတာတုတာတုတာတုကုသိုလ်အမြယူတော်မူကြပါကုန်လောတာတုတာတုတာတုကုသိုလ်အမြယူတော်မူကြပါကုန်သောတာတုတာတုတာတုစကြဝဠာအနန္တ၌ရှိကြကုန်သောသူတော်ကောင်းသူမြတ်လောင်းပေါင်းတို့ပေပို့သောမေတ္တာဓာတ်များပြပြတမြကောင်းမှုကုသိုလ်များဤအဖို့ဘာကကိုအကျွန်ုပ်တို့ကအခါခတ်သိယုတ်သေးစွာခံယူပါသည်ဖရာတာတုတာတုတာတု